Tatanarani Natapnaya Chaset Dong Gune. Gaza Dagri Datam Dong Yashi Sata Kune, the Dinjo Lazan Neye. Karin Natam Sago, Satyam Bala, Dong Zayet, the name Lani Nyatam Gala. Tatana Mamaga Apoji got Jimuye. Sabu Didi Paymanoji Adrena Atama Achinya Sin Jimba Ati. Tuda Boda Atu Dama Dwenwe. Napaviva Mia Pijado, Bomujo Jowin Ye, Domimi Le. Ulin Kaysan, Dodging Yiro Amutavi. U Mau Mauin, Dosanda Win, Ta Mau Win Kanjo. Menzari Atejo Mitazu Amubu Dogu Dochenyai, Dama Dana Amada Dana Pitin Hoja Adi. Shahanda Wu Sha Pui Jin. Amiyati Deya. Uzino Diana Bidanya Aka Ariosa. Ludari Oko Tongni Huniyama Yahana Shire, Diniyama Yahana Shire, so be your Dilo. Oh, Jetitaram Shula. Shire, no? Airoga Uzino Diana Bidanya Yahana Suraga Kandu Poku Mule. Yahanda Surago. How the Mahu Yanda Manga Mamma Musurago, Pendu Sisi Yamale, Sura Dininya, Oja Jaya, Aunga Jaya, Aunki Yu Jaya. Shui Sura Uzino de Gara Mamia, a sit a man. How the Mahu Sura do ye, Sanya Santa Kriya in him, Santa Yamla? Santa Yar, no? Enamo Yahana Yahana Suradiya Malave. Poko do Poko Mia Suradiya Malave. Deke O Tumiari Gandhi Biro, the Mote at Dine Deke, Shinna, the Lamb of Shinna Mula, Sratini, Uzino de Garama, Yakinu, Chijaya Arm. Ori the Adama Uzino Hojaraha, Shoes are of Yomiazi. ကဲဆုံးတရားတော့ပုဂ္ဂိုလ်ကိုရှင်ညွန့်ပြီးတော့ဟောကြားတာမဟုတ်ဘူးဆိုတဲ့အကြောင်းเนาะမြတ်စွာဘုရားရဲ့ဟောကြားတဲ့ဒေသနာတော်တွေကိုကြည့်ပြီးတော့ဩဒီတရားလေးဟောရရင်ကောင်းပါပဲဆိုပြီးတော့ဒီလိုနှလုံးသွင်းပြီးတော့ဒါဟောရခြင်းဖြစ်ပါတယ်ဆိုတဲ့အကြောင်းရှင်းဥစွာပြောကြားလိုပါတယ်၎င်းတရားဒေသနာတော်ကိုမဟောကြားကြသည်မြေမနာကြကြသည်မြေ ธรรมติตกาธรรมตามิปิตังโมเรเมสวะพะยาตะเจงโกรามยาจีโกยโยติสวาชิโกอุจาวินธรรมตะเมมเวพลเลไลจายะอังโบโดโบดายะติติติตังโดยอธรรมทายาสะ เนวุตตังนิพพานทายาตังโลกะตระณานะเมยอบุตตังตัมมิญโญบุทธะมียะติโลกะอตุติมโตติวิโกเวนิยะเรอะคิณเมอะสิงโกรามยาจิติบุตตวาติสาลีวะอัญญะเตยังโก ยันตาติณีโกรไรติญญโนมุจีติจีเวตาเลยโกดายาสะญามานะลุตองมังตุรุโกรุมะยิมติวาติญญโจงาละเวธรรมันติเตติยันติสาลีวามยะเตอาโกตะนะญาตาโหจะรอมุเกวาติวิยันโดวัง ကုန်လုံး၎င်းသုံးပါးပိုင်ပိုင်ကိုရောရင်ရေတော်မူပြီးသည်ဖြစ်၏အသာလျင်ဓမ္မထာယာစာမြမနတ်လူသုံးမုံသူတို့ကိုရမယင်းရင်ကျေးပါသည်ခြင်းကျုံးငါလည်းပဲဓမ္မန္တေတေတိယံသစ္စာလေးပါးမြတ်တရားကိုသနာညာတာဟောကြားတော်မူခဲ့ပါသည်တံတော်ဝံ กิเลสาอุปโภคะตัยโกรไรเอญญ์นอมุจีติจิเวตาลัยธรรมทายาสะเปมานะลุต้องมองดูรุโกรุมะยิงกิเลสาปุญญ์ไบเตญญ์โจงาละเป
အာလောဝဆိုတာကဘယ်လိုသဘောတရားတွေကိုခေါ်တယ်ဆိုတာလည်းပဲဒါလည်းပဲသိကြ။အ
အကြီးကျယ်ဘာပဲပြောမယ်ဆိုရင်အဲ့ဒီအာတဝါဆိုတာအာတဝါဆိုတဲ့သက္ကလုံက you see that တဲ့သဘောတရားပါတယ်လို့ you see that တဲ့သဘောတရားအာတဝါရဲ့အနည်းတွေပဲစာပေမှာ2မျိုး3မျိုးရှိတယ်ပေါ့နော်အဲ့ဒီ2မျိုး3မျိုးတွေကတခုသောအတိပဲက you see that တဲ့သဘောတရားယန္တာပုဂ္ဂိုလ်မှာအာတဝါတရားဆိုတာမရှိဘူး you see that တဲ့သဘောတရားဆိုတာဘယ်လိုလုံးဆိုရင်ဥစဉ်တို့တရားဓမ္မများမျက်စိရှိပြီးတော့နေတော့ဥစဉ်တော့ကုထုဇဉ်နေပုံပေါ်ဒီမှာမျက်စိတဲ့ကလည်းပဲဟောကိလေသာတွေယိုစီးပြီးတော့ဝင်မလာဘူးလားဝင်လာတယ်နားရှိတော့လည်းပဲနားကိုအကြောင်းပြပြီးတော့ဟောဒီနားလည်းကနေပြီးတော့ကိလေသာတွေယိုစီးပြီးတော့ဝင်မလာဘူးလားဝင်လာတယ်နော်နှခေါင်းလိုရှာလိုကိုလိုစိတ်တို့ဆိုတာဒါလည်းပဲပုံပေါ်ကိုချက်ပြန်ပြီးတော့ကြည့်ပေါ့နော်အဲ့တော့ယန္တာပုဂ္ဂိုလ်များမှာကျတော့အဲ့ဒီလိုယူစီးပြီးတော့ဝင်လာနိုင်တဲ့ကိလေသာလုံးဝမရှိတော့ဘူး။ယန္တာလေးမျက်စိမရှိဘူးလား။ရှိတယ်။သို့တော်လည်းပဲသူ့တို့ရဲ့မျက်စိတကားပေါက်ထဲကနေပြီးတော့နော်။ကိလေသာရည်ယူပြီးတော့စီးပြီးတော့ဝင်မှာမလား။ဝင်ပါဘူး။ဝင်လို့နားရှိတယ်။နားတကားပေါက်ရှိတယ်။အဲ့ဒီနားတကားပေါက်ကလည်းပဲကိလေသာတွေယူစီးပြီးတော့မဝင်နိုင်ဘူး။နှာခေါင်းတကားပေါက်ရှာတကားပေါက်ခန္ဓာကိုယ်တကားပေါက်စိတ်တကားပေါက်တွေရှိတယ်အဲ့ဒီတကားပေါက်တွေတကားပေါက်တွေကကိလေသာတွေလုံးဝယူစီးပြီးတော့မဝင်နိုင်ဘူးတဲ့ယူစီးပြီးတော့ဝင်တတ်တယ်အဲ့ဒီလိုအာသောတရားတွေလည်းပဲယဟန္တာအရှင်မြတ်ကြီးရဲ့တန်ခါမှာလုံးဝကုန်ခန်းသွားပြီတဲ့ဒါကြောင့်မို့ခိနာသဝပြောကြည့်ပါပါလေလို့ခိနာသဝယဟန္တာကိုခိနာသဝခိနာတော်ဒီလောကီအကတခိနယောအဲ့လိုအတော်တရားတွေကုန်သွားပြီကိလေသာတရားတွေလည်းပဲလုံးဝကင်းစင်ပြီးတော့သွားပြီဆိုလို့ရင်အဲ့ဒီပုဂ္ဂိုလ်ကလေလောကမှာအမြတ်ဆုံးအလူခံပုဂ္ဂိုလ်ပဲနော်ဘာလို့လို့ဆိုရင်လူတန်းများတဲ့တရားဓမ္မတွေရဲ့အကျိုးတရားကိုအကြီးဆုံးဖြစ်အောင်သူတို့ကစွမ်းဆောင်ပေးနိုင်တဲ့အနေအထားရှိတယ်။ဘုသင်္ဘောမြတ်စွာဘုရားတခင်ကိုတော်မြတ်ကတဏှာမှာဟောတာ။တိဏ္ဍောတာနိခိတာနိရာဂဒောတာအယံပဇာတတမာဟိဝိတရာကေတုဒိဏံဟောတိမဟာဖလံ။လောကမှာဥစဉ်တို့တရားဓမ္မများလဲဒီစိုက်ကွင်းနေရှိတယ်ဆိုကြပါစို့။အဲ့ဒီမှာပေါင်းမြက်ပြစာရှိတယ်နော်။ပေါင်းမြက်တွေထူထဲပြီးတော့နေတဲ့လေဝင်းထဲမှာစဘာမျိုးစီကိုကျဲချပြီးတော့စိုက်ပြုံးမယ်ဆိုလို့ရှိရင်အသီးတွေဖုံးဖုံးတော်တာဖြစ်ပါမလားဖြစ်ပါဦးမဖြစ်ဘူးဘာလို့လဲဆိုရင်ပေါင်းမြက်တွေကနေဖြက်စီးနေလို့နော်ထို့အတူပဲဥစဉ်တော်တတ္တဝါတွေရဲ့တတ္တဝါတွေရဲ့တဏ္ဍမှာဆိုလို့ရှိရင်ပေါင်းမြက်တွေရှိတယ်အဲ့ဒါတွေကဘာလို့လဲဆိုရင်ကိလေသာပေါင်းမြက်တွေနော်ကိလေသာပေါင်းမြက်တွေရှိပြီးတော့နေတော့ချုပ်ပုပ်ကိုယ်တွေကနေပြီးတော့တူကြတယ်တမ်းရတယ်ဆိုလို့ရှိရင်ပေါင်းမြက်တွေထူတဲ့တဲ့လေကွင်းကြီးထဲမှာမျိုးစေ့ချတယ်လို့ဖြစ်တာပေါ့အကျိုးကြီးတယ်လားတော့မကြီးဘူးဒီလိုပေါ့နော်အော်သောတာပန်ပုဂ္ဂိုလ်များကြတော့တရားဓမ္မများပေါင်းမြက်ကတော်တော်လေးနည်းပြီးတော့သွားပြီလေးချိုးတစ်ချိုးသာတော့နည်းသွားပြီအဲ့ဒါကြောင့်မို့သောတာပန်ပုဂ္ဂိုလ်ကိုလူတန်းနေဆိုလို့ရှိရင်ပုထုဇဉ်ပုဂ္ဂိုလ်ကိုလူတန်းလာတဲ့ကိုပြီးတော့အကျိုးကြီးနော်တဂရဂံပုဂ္ဂိုလ်ကြတဲ့ခါကျတော့လေးချိုးနှစ်ချိုးလောက်ပုံသွားပြီပေါင်းမြက်တွေကရှင်းပြီးတော့နေတယ်ပိုးပြီးတော့အကျိုးကြီးအနာဂံပုဂ္ဂိုလ်ကြတဲ့ခါကျတော့လေးချိုးသုံးချိုးလောက်ပေါင်းမြက်တွေကရှင်းပြီးတော့သွားပြီပိုးပြီးတော့အကျိုးကြီးတယ်ယန္တာကျတော့လုံးဝပေါင်းမြက်တွေကမရှိတော့ဘူးကိလေသာပေါင်းမြက်တွေကလုံးဝရှင်းပြီးတော့သွားတော့နော်အဲဒီပေါင်းမြက်တွေကိလေသာပေါင်းမြက်တွေရှင်းပြီးတော့နေတဲ့ယန္တာဒီဟူသောလဲမြင်မှာကုသိုလ်မျိုးစေ့ကိုစိုက်ပြုံးမယ်ဆိုရင်အကောင်းဆုံးပဲတဲ့ဒီလိုဆိုလိုတာနော်အကြောင်းကိုရှင်သာရိပုတ္တရာကိုတော်မြတ်တို့ကိုနော်ဓမ္မူရေလူတန်းငယ်ရလို့ဟိုစွန့်တတလူနိုင်ငံရလို့ဆိုဒီလိုနေခြင်းကညချင်းကြီးတထေးကြီးတွေဖြစ်တယ်ဆိုတာအဲ့ဒါကြောင့်မို့အဲကြောင့်မို့ယဟန္တာပုဂ္ဂိုလ်တွေဆိုတာတရားဓမ္မများလောကမှာအမြတ်ဆုံးအလူကံပုဂ္ဂိုလ်ဘာလို့လို့ဆိုလို့ရှိရင်လူတန်းများတဲ့ပုဂ္ဂိုလ်တွေရဲ့
ကုသိုလ်တရားတွေကိုအကျိုးအကြီးဆုံးဖြစ်အောင်စွမ်းဆောင်ပေးနိုင်တဲ့အတွေ့ဒီလိုမှတ်ရမယ်နော်ဒါကြောင့်မို့ဦးသိန်းတို့တက္ကရာမများအချင်းချုပ်အဖြစ်ပြောမယ်ဆိုရင်ယဟန္တာပုဂ္ဂိုလ်ဆိုတာကိလေသာအတ္တဝါရီလုံးဝကင်းပြောက်ပြီးတော့သွားပြီသောမရဝါလည်းပဲလောကမှာအများဆုံးအလူကံပုဂ္ဂိုလ်ဖြစ်တယ်အဘိဓမ္မာရမှာဆိုရင်တန်ရောစင်ကျူဘယ်နှချောင်းရှိတာလဲတော့ဆယ်ချောင်းရှိတယ်နော်အဲ့တော့တန်ရောစင်ကျူဆယ်ချောင်းမှာလည်းပဲယဟန္တာပုဂ္ဂိုလ်တွေမှာလုံးဝပြတ်ပြီးတော့သွားတယ်သောတာပန်အဆင့်ဆိုလို့ချင်းတန်ရောစင်ကျူ၃ချောင်းပြတ်ပြီးတော့သွားပြီတဂရကံအဆင့်ဆိုလို့ချင်းတော့နောက်ထပ်9ချောင်းလည်းကထပ်ပြီးတော့ပြတ်တာတော့မရှိဘူးသို့တော်လည်းပဲကျန်နေတဲ့ကျိုး9ချောင်းเนาะဟိုပုံပြပြအောင်เนาะအင်အားချိနေသွားအောင်လုပ်နိုင်တဲ့အနေအထားမျိုးရှိတယ်တဂရကံအဆင့်အနာကံအဆင့်ကျတော့နောက်ထပ်တန်ရောစဉ်ကျိုး9ချောင်းထပ်ပြီးတော့ပြတ်တယ်9ချောင်းပြတ်ပြီးတော့သွားပြီပေါ့เนาะယဟန္တာအဆင့်ကျတော့ဥစဉ်တို့တဂရမများနောက်ထပ်ကြံပြီးတော့နေတဲ့ကျိုး9ချောင်းထပ်ပြီးတော့ပြတ်တယ်တဲ့စုစုပေါင်းကျိုး10ချောင်းယဟန္တာပုဂ္ဂိုလ်များရဲ့အရှင်သန္တာမှာရှိရလားရှိသေးရလားမရှိပါဘူးဒါကြောင့်မို့အချင်းကျိုးအပြင်ပြောမဆိုရင်ဥစဉ်တို့တရားဓမ္မများယဟန္တာဆိုတာကိလေသာအလောအရီလုံးဝမရှိတော့ဘူးတန်ရောစင်အနောင်အဖွဲ့တွေအဆွဲအလန့်အတွဲအတာတွေလုံးဝမရှိတော့ဘူးမချမ်းသာဘူးလားကျမ်းလာတယ်ဦးဇင်းတို့တွေကအတွေ့အတာလေးတွေနဲ့နေပြီးတော့နေကြတာဟောဒီအတွေ့အတာလေးတွေကြည်ပြီးတော့နေရတယ်ဆိုရင်ချမ်းသာတယ်လို့ထင်နေတာအမောဘူးနော်တကယ်တကယ်ကတော့အဲ့ဒီအတွေ့အတာလေးကြောင့်ပဲဦးဇင်းတို့တွေဒုက္ခရောက်ပြီးမနေကြရဘူးလားနေကြရတယ်ယဟန္တာလေးမှာဆိုလို့ရှိရင်လည်းပဲအဲ့ဒီလိုအတွေ့အတာဆိုတာလုံးဝမရှိတော့ဘူးနောက်တော့ယဟန္တာလေးနဲ့ပတ်သက်ပြီးတော့ယဟန္တာပုဂ္ဂိုလ်တစ်ခုတရားဝိပဿနာကမ္မဋ္ဌာန်းနေကြိုးစားပွားများအားထုတ်လိုက်လို့ယဟန္တာဖြစ်ပါပြီဆိုလို့ရှိရင်သူတို့ပိစ္ဆဝက္ခဏဉာဏ်ဆိုတာဖြစ်ကြပိစ္ဆဝက္ခဏဉာဏ်ဆိုတာကဘလို့ဖြစ်တာတော့ဆိုတော့တရားတော်မှာများဓမ္မစကြာပါဠိလေးလည်းပဲပါပါလိမ့်မယ်နော်အနတ္တလက္ခဏသုတ်တန်လို့လည်းပဲပါပါလိမ့်မယ်ခီနာဇာတိယဟန္တာပုဂ္ဂိုလ်တွေဟာဆိုလို့ရှိရင်တဲ့နောက်ထပ်တပံပဋိတန်နေနေရာချင်းမရှိတော့ဘူးတဲ့ဒီဘဝမှာသူတို့အတွက်နောက်ဆုံးပဲယဟန္တာပုဂ္ဂိုလ်များကြံတော်မူသွားပြီးပြိဋိဘံဆံသွားပြီးဆိုလို့ရှိရင်လူဖြစ်သလားနတ်ဖြစ်သလားဗြဟ္မာဖြစ်သလားဆိုပြီးတော့မေးမနေနဲ့ဘာမှမဖြစ်တော့ဘူးဒီဘဝမှာသူတို့တွေပါလို့နောက်ဆုံးပဲလုံးဝပြတ်တောက်ပြီးတော့သွားတာတန်ត្រာဆက်ကတို့ရဲ့နောက်ဘဝမှာဖြစ်ပုံနဲ့ပတ်သက်ပြီးတော့ဇာပေရင်မှာဥပမာပြောပြီးတော့ထားတာကဘာနဲ့ဥပမာပြောတာလို့ဆိုလို့ရှိရင်မိတော့ငိမ့်တာနဲ့ဥပမာပေးထားဇရဏတောထဲမှာပါရမောလာခီနံဘူရဏံနဝနာတိတံဘဝံဝိရတာစိတ်တာယတိကေဘဝတံမေတေခီနာပိစာအဝိရောလိစန္ဒနိဗ္ဗာန်တိတိရာပါရောယထာယံပတိဘောယန္နာရှင်ရဲ့ဒီသုတိစိတ်ကြတယ်ဆိုတာကမိတော့ငြိမ်းသွားသလိုပဲတဂရမများရဲ့ရှင်မှာမိတိုင်းထုံးပြီးတော့ထားတယ်ဆိုကြပါစို့ထုံးထားတဲ့မိတိုင်းဟာဆိုလို့ရှိရင်ဥပမာစီမိထုံးထားတယ်ဆိုကြပါစို့မိစားကလည်းပဲပုံသွားပြီးစီကလည်းပဲပုံသွားပြီးဆိုလို့ရှိရင်အရှိန်ကုန်တော့ငြိမ်းပြီးတော့သွားပြီဆိုတော့ဟောဒီမိတော့အရှိရရောက်သွားသလားတောင်ရရောက်သွားသလားမြောက်ရရောက်သွားသလားအနောက်ရရောက်သွားသလားလို့ပြောလို့ရမလားမပြောပါဘူး။ဘယ်ဟာကိုဒီတောက်တဲ့နေရာမှာနေငြိမ့်သွားတာ။အဲ့ဒီတိုင်းမှာဦးစင်းတို့ဉာဏ်နာအရှင်မြတ်ဒီမှာဆိုလို့ရှိရင်လည်းသူတို့ရဲ့ခန္ဓာ၅ပါးကြီးဟုသောမိစာနဲ့စီပေါ်မှာနေဟောဒီမိတော့တန္တရာမိတော့ငြိမ့်သွားတယ်တဲ့ဒါကြောင့်မို့ယဟန္တာတွေနောက်ဘဝလူဖြစ်သလားနတ်ဖြစ်သလားလို့ပြောလို့ရမလားမရဘူးခိနာဇာတိနောက်ဘဝဝုတိတံဗျာမစရိယံယ
ရဟန္တာရှင်ညတ်တွေဟာရဟန္တာဖြစ်သွားပြီဆိုရင်သူတို့ကိုယ်သူတို့ပြန်ဆင်ခြင်ပြီလေ။ဗျာမစရိယလို့ခေါ်တဲ့မြင့်မြတ်တဲ့အကျင့်ကိုကျင့်သုံးမှုကိစ္စငါဒီနေရာမှာလုံးဝပြီးသွားပြီဒီလိုသိတယ်။နောက်ကြတရားဓမ္မနဲ့ပတ်သက်မယ်ဆိုရင်သူတို့မှကျင့်ကြံစရာမလိုတော့ဘူးလုံးဝလမ်းဆုံးသွားတယ်ဒီလိုဆိုရနော်။နောက်တော့ကတံကရဏီယနဲ့သာသနာတော်မှာဆိုရင်လုံတင်လုံထိုက်တဲ့လုပ်ငန်းတွေလုံးဝပြီးသွားပြီ။မဲကိစ္စ16ချက်ဆိုတာရှိတယ်ပေါ့နော်။အဲ့တော့မဲကိစ္စ16ချက်ဆိုတာနဲ့ပတ်သက်ပြီးတော့သောတာပတ္တိမတ်မှာဆိုရင်ကိစ္စ၄ချက်ရှိတယ်၊တဂရဂါမိမတ်မှာဆိုရင်၄ချက်ရှိတယ်၊အနာဂါမိမတ်မှာ၄ချက်ရှိတယ်၊အရဟတမတ်မှာ၄ချက်ရှိတယ်။၄၄ဒီဘလားတော့16အဲ့ဒီမဂ္ဂိစ16ချက်ဆိုတာလည်းပဲလုံးဝလုတ်ပြီးပါပြီအချင်းချင်းအဖြစ်ပြောမယ်ဆိုလို့ရှိရင်တော့တရားဓမ္မများပြောချင်တာဘာလို့ဆိုလို့ရှိရင်သာသနာတော်မှာဆိုရင်လုံးသိမ်းလုတ်တိုက်တဲ့လုပ်ငန်းတွေအကုန်လုံးလုတ်ပြီးသွားပြီနောက်ထပ်ဘာမှလုတ်စရာအကြံတော့ဘူးဒီလိုဆိုတာနော်အဲ့တော့ဦးသိန်းတော်တဲ့တွေဦးထုတ်စဉ်ပုဂ္ဂိုလ်ဆိုလို့ရှိရင်လုတ်စရာကိစ္စတွေတန်းတန်းကြီးတွေရှိသေးတယ်သောတာပန်ပုဂ္ဂိုလ်ဆိုလို့ချင်းလောက်စရာကိစ္စမပြီးသေးဘူးတဂရဟံဆိုလို့ချင်းလည်းမပြီးသေးဘူးအနာဂံဆိုလို့ချင်းလည်းမပြီးဘူးလားမပြီးသေးဘူးလောက်ရဲ့တန်းတန်းကြီးပဲရှိသေးတယ်။ဟောယဟန္တာဖြစ်သွားပြီဆိုလို့ချင်းနောက်ထပ်လောက်စရာကိစ္စတွေကြံနေလားမကြံတော့ဘူးတဲ့သူ့အတွက်ကတော့မကြံတော့ဘူးသူများအတွက်ကကယ်ဖို့ဆယ်ဖို့ဆိုပြီးတော့ဒီလိုတရားဓမ္မဟောကြားတာနော်ပစ္စည်းပစ္စည်းတွေဘာလို့ဆိုလို့ရှိရင်ပူဇော်တက္ကာရတွေကိုအလှခံတာဒါမျိုးပဲရှိတော့မယ်နော်ဒါဆိုလို့ရှိရင်ဥစဉ်တော်တက္ကာရမများယဟန္တာဆိုတာအဲ့ဒီလိုပုံပုံမျိုးနာပရံအိဋ္ဌတာယာတိပ္ပဇာနာတိနော်ငါမှနောက်ထပ်လုံးစရာကိစ္စတွေလုံးဝမရှိတော့ဘူးဆိုလို့ရှိရင်ယဟန္တာရှင်မြတ်တွေကယဟန္တာဖြစ်တာနဲ့တည်းနဲ့သူတို့ကိုသူတို့ပြန်ပြီးတော့စင်ကျင်ပြီးတဲ့တိသွားတယ်တဲ့အဲ့ဒါမျိုးကိုဥစဉ်တို့တရားဓမ္မများအပိဓမ္မာရဲ့မှာပစ္စဝေခဏဉာဏ်ဖြစ်တယ်ဆိုပြီးဒီလိုခေါ်တာနော်အဲ့တော့ယဟန္တာရဲ့သဘာဝဥစဉ်တို့တရားဓမ္မများနည်းနည်းရင်းမိကြပြီနော်ဟောနောက်တစ်ခုဥစဉ်တို့တရားဓမ္မများသိပြီးတော့ထားရမှာကကောင်းခင်ပြန်နိုင်တဲ့ပုဂ္ဂိုလ်တိုင်းယဟန္တာမဟုတ်ဘူးနော်ကောင်းကင်ဘောကနေပြီးတော့ပြန်ပြီးတော့သွားတယ်ယဟန္တာရှင်မြတ်ပြန်သွားတယ်ဒါမျိုးမပြောရဘူးလားပြောကြတယ်ဇံပြန်ယဟန္တာဇံပြန်ယဟန္တာဆိုပြီးတော့ဒီလိုပြောကြတယ်ကောင်းကင်ခရီးကသွားနိုင်တဲ့ပုဂ္ဂိုလ်တိုင်းယဟန္တာဖြစ်တာမဟုတ်ဘူးကောင်းကင်ကပြန်သွားတယ်ဆိုတာကဥစဉ်တော်တရားဓမ္မများယဟန္တာလိုင်းနဲ့တလိုင်းစီတခြားစီပဲနော်တမထာလိုင်းဆိုတာရှိတယ်ဝိပဿနာလိုင်းဆိုတာရှိတယ်လိုင်းမနဲ့လိုင်းရှိတာလို့အဲ့လိုင်းရှိတယ်တမထာလိုင်းကိုပွားများအထုတ်ပြီးတော့ပေါက်ပေါက်မြောင်မြောင်အထုတ်အထိတ်ရောက်မယ်ဆိုလို့ရှိရင်ခေါဏကလိုကောင်းကင်ပြန်တန်းခြင်းစတော့အဘိညာဉ်တွေရတယ်ပေါ့တိတ်တီဝိရအဘိညာဉ်နဲ့ကောင်းကင်ပေါ်မှာပြန်တန်းသွားနိုင်တယ်အများကြီးဟိုဟာဒီဟာလေးဖန်ဆင်းပြီးတော့သွားနိုင်တဲ့ရေပေါ်မှာဆိုလို့ရှိရင်လည်းပဲမြေပြင်ပေါ်မှာလမ်းလျှောက်တလို့သွားနိုင်တယ်ကောင်းငင်ပေါ်မှာဆိုရင်ငှက်လို့ပြန်တန်းပြီးတော့သွားနိုင်တယ်ဒါမျိုးပေါ့နော်မြေပြင်ပေါ်မှာဆိုလို့ရှိရင်လည်းပဲရေငုပ်တလို့ငုပ်ပြီးတော့နော်ငုပ်လိုက်ပေါ်လိုက်လုံနိုင်တယ်နော်ကောင်းငင်ပေါ်မှာရှိပြီးတော့နေတဲ့လရည်နေရည်ကိုလည်းပဲဘော်လုံးလို့ပုတ်ပြီးတော့ကစားနိုင်တယ်ခြေတုပ်ခုံတို့တုတ်ပြီးတော့ကစားနိုင်တယ်အဲ့ဒါအဋ္ဌိဝိဒဘိညာဉ်ရဲ့အစွမ်းပဲဒေဝစေဘုအဘိညာဉ်ဆိုလို့ရှိရင်လက်မြတ်ရှိနေဟိုးဝေးကြီးမှာရှိပြီးတော့နေတဲ့အရာဝတ္ထုတွေကိုမြင်နိုင်တယ်။ဒေဝသောတာဆိုလို့ရှိရင်ဟိုးဝေးကြီးမှာရှိပြီးတော့နေတဲ့အတန်တွေကိုကြားနိုင်တယ်။ကဲရှိပါသေးတော့အဲဒီလိုကောင်းကင်ပေါ်မှာပြန်တန်းနိုင်တာတွေဘုရားတရားတွေဖန်ဆင်းပြီးတော့ပြနိုင်တာတွေဟာဝိပဿနာလိုင်းမဟုတ်ဘူးတမထလိုင်းပါလိုက်နဲ့တော့အေးအဲဒီလိုတမထလိုင်းကိုပေါက်ပေါက်မြောင်မြောင်နဲ့နော်အတုအထိတ်ရောက်အောင်ပွားများနိုင်စွမ်းရှိပြီဆိုလို့ရှိရင်တော့အဲ့ဒီလိုကောင်းငင်ပေါ်မှာပြန်တန်းခြင်းပြုတော့အဘိညာဉ်တွေရရှိပြီးတော့လာနိုင်တယ်ပြောချင်တာကတော့တရားတော်မှာများကောင်းငင်ပေါ်ပြန်တိုင်းယဟန္တာကိုတမုတ်လို့ရမလားမရဘူးဘုရားတော်တရားတော်မှာများကြားမှုရမှာပေါ့ရှင်ဒီဝဒနော်
ရှင်တေဝရကောင်းငင်ပေါ်မှာပြန်နိုင်လားပဲနော်အဇာတတမင်းသားလေးကြီးသွားတာကောင်းငင်ကြီးကနေသွားတာပဲနော်ဟိုကြားမှာဟိုလူပြိုလေးအပင်ခံစင်းပြီးခဲ့တော့ခါးလေးပါလေးမှာငွေကြီးပါလေးတက်ပြီးတော့ဒီလိုပုံစံမျိုးကနေပြီးတော့ကောင်းငင်ပေါ်ကနေကြပြီးတော့အဇာတတမင်းရင်ဝင်နဲ့သွားကြတာရှင်တေဝရယဟန္တာဟုတ်ကဲ့လားဟုတ်ပါဘူးဟုတ်ဘူးနော်အဲ့တော့ကောင်းကင်ပြန်သန်းနိုင်တိုင်းယဟန္တာလို့ပြောလို့ရမလားမရဘူးနော်အရောက်ဝိသေတော်တက္ကရာမများယဟန္တာဆိုတာလူကြောင့်ပုပ်ကိုများအနေနဲ့သိနိုင်ခဲ့တယ်ဆိုပြီးဒီလိုပြောရမှာပေါ့နော်ဝိသေတော်တွေဩအင်္ဂုတ္တရနိကေသက္ကနိပတ္ထမဒါရုကမ္မိကတုံဆိုပြီးတော့တုတ်တတုတ်ရှိအဲ့ဒီဒါရုကမ္မိကတော့မြတ်စွာဘုရားတခါတော့ကနာတိကရွာဂိဉ္စကဝတ္ထလို့ခေါ်တဲ့ပုတ်ကျောင်းနိုင်မှာသတင်းသုံးတဲ့အခါကာလတော့မြတ်စွာဘုရားရဲ့ခံတော်မောက်ကိုဘယ်သူရောက်လာတော့ဆိုရင်တစ်ကုံတဲ့တကားကြီးတယောက်ရောက်လာတယ်မြတ်စွာဘုရားကိုရှေကုတ်ဥကြကြတော့မြတ်စွာဘုရားကမိန့်ကြတယ်ဘယ်နဲ့တဲ့တကားကြီးတဲ့တကားကြီးရဲ့အိမ်မှာအလူဒါနာမြန်ပေးလူပါလေရလားဆိုပြီးတော့ဒီလိုမေးမေးတော့အဲ့ဒီတိတ်ကုံတဲ့တကားကြီးကဝမ်းမြောက်ဝမ်းသာနဲ့အတက်တရောင်းနဲ့လူတာပေါ့ဖရာတဲ့တပည့်တော်လူတာကမှသာမီညအပုပ်ကိုညူတာမဟုတ်ဘူးဖရာနော်တောကြောင့်နေအရင်ဒီကေဒုတင်ဆောက်ပြီးသောကံနဲ့ပိန်ကပတ်ဒုတင်ဆောက်ပြီးဟောပန်သူဘုသင်္ကန်းတွေဝတ်ယုံဒီလိုတုတ်တင်နေပါလေစောက်တည်တဲ့ယဟန္တာအရှင်မြတ်ကြီးဒီကိုမှဖျားပြီးတော့ကလှူဒါန်းနာပါဖရာတဲ့သူ့အိမ်မှာဆောင်းခံကြွပြီးတော့နေတဲ့ကိုတော်အပါး900ရှိတယ်ဘယ်လောက်ရှိတာလဲတော့900ရှိတာသူကသူ့အိမ်မှာဆောင်းခံကြွပြီးတော့နေတဲ့အဲ့ဒီကိုတော်အပါး900ယဟန္တာအပါး900ကိုယဟန္တာဆိုပြီးတော့ယုံကြည်ပြီးတော့နော်ကုသိုလ်ကောင်းမှုတွေပြုပြီးတော့နေပါ။ရသော်မြတ်သခင်ကိုယ်တော်မြတ်ကမိတယ်တကားကြီးဒီဘက်နဲ့လည်းအိမ်မှာအလူတန်းမြတ်လူတန်းပါရဲ့။ဟာလူတာပေါ့ဗျာတဲ့။တပည့်တော်ကလူတာမှသာမီးညပုဂ္ဂိုလ်တွေပေါ်မှာလူတာမဟုတ်ပါဘူး။ယဟန္တာအရှင်မြတ်ကြီးဒီကောင်မှာတပည့်တော်ကရွေးချယ်ပြီးတော့လူတန်းနာပါဗျာဒီလိုရှောက်။ရှောက်တော့ဦးဇင်းတို့တရားဓမ္မရေးရေးမြတ်စွာဘုရားမိကြားတဲ့တရားကစိတ်ဝင်စားစရာ။ဒုဇာနံကောတရားကာလပတိဗုဒ္ဓသမ္မာဒသယေနဣဇာဝတံတေနမလာကနာဝိတေပဏ္ဏံဒါရိယံတေနသာဒရူပရစတံတာရိယံတေနကာတိကဝတံပစ္ဆနုပွန်တေနတဂါကြီးတဲ့တဂါကြီးတို့လူတာနဲ့မယားနဲ့ချင်းမြောင်းနဲ့ဘဝမှာနေတဲ့ပုဂ္ဂိုလ်မျိုးကပန္နဒာအဝတ်တွေကိုသုံးဆွဲတဲ့ပုံကုံမျိုးကရွှေငွေရင်းကပိုက်ဆံတွေကိုကန်ခံပြီးတော့ตาရတတ်တဲ့ပုံကုံများကကောင်းပြီညွန့်ပြီဆိုပြီးတော့ဒီလိုအဝတ်တွေကိုဝို့ပြီးတော့နေတဲ့ပုံကုံမျိုးလူကြောင့်ပုံကုံမျိုးကဒီပုဂ္ဂိုလ်ကပြင်ယဟန္တာအရှင်ရပါပဲဒီပုဂ္ဂိုလ်ကပြင်ယဟန္တာဖြစ်တော်မလို့ကြင့်ပြီးတော့နေတဲ့အရဟတမတ်ကိုရောက်ပြီးတော့နေတဲ့ပုဂ္ဂိုလ်ပါပဲဆိုပြီးတော့သိနိုင်ဖို့ခဲရင်ပါတယ်ဥစဉ်တို့တက္ကရာမများမှတ်သားကြမကောင်းဘူးလားမှန်ပါတယ်ကောင်းတယ်တက္ကရာဥစဉ်တို့တွေကဒါအပြစ်ပြောတာတော့မဟုတ်ဘူးနော်မိမိတို့ကြီးညိုတဲ့ပုဂ္ဂိုလ်မျိုးကိုအကြီးညိုလုံးပြီးတော့ယဟန္တာကြီးယဟန္တာကြီးဆိုပြီးတော့ဒီလိုသမုတ်မိတတ်တာရှိတာပေါ့အဲ့တော့မိမိတို့ကဘာကိုကြည့်ပြီးတော့ဆုံးဖြတ်တာလဲဆိုတာဒါကတော့သိဖို့လိုအပ်တာပေါ့နော်ညဆောင်ဘုရားကတော့ဒီမှာမိန့်ကြပြီးတော့ထားတာဒကာကြီးတို့လိုလူကြောင်ပုံပုံမျိုးကလူကြောင်ရဲ့ဘဝကိုတောင်းမှညဆောင်ဘုရားကတည်တည်ချာချာတရုပ်ပေါ်ပြီးတော့ထားလိုက်ပါသေးတယ်။ตาနဲ့မယားနဲ့ခြင်းမြောင်းနဲ့ဘဝမှာနေတဲ့ပုံပုံမျိုးနော်ပန်းနန္ဒာတွေကိုသုံးတဲ့ပုံပုံမျိုးရွှေငွေရင်းကပိုက်ဆံတွေကိုကန်ခံပြီးတော့စီမံခံွယ်တဲ့ပုံပုံမျိုး။ဩကာတိတိုင်းပြည်ဦးတို့လိုဒီလိုအဝတ်တွေကိုဝတ်တဲ့ပုံပုံမျိုးဟာဒီပုဂ္ဂိုလ်ကပြင်ယဟန္တာပဲဒီပုဂ္ဂိုလ်ကပြင်ယဟန္တာဖြစ်ဖို့ကြင်ကြံပြီးတော့နေတဲ့ပုံပုံမျိုးဆိုပြီးတော့သိနိုင်ဖို့ခဲရင်းပါတယ်ဆိုပြီးတော့မြင်ကြလိုက်တယ်။
အဲ့တော့မြတ်စွာဘုရားကတစ်ပင်တရားစကားကြီးမင်ကြားပြီးတော့နော်ဆက်ပြီးတော့မင်ကြားတယ်ပါမင်ကြားတော့တကားကြီးတဲ့အလုအတန်းကိုလူတန်းတဲ့အခါမှာတဲ့တန်ခါကိုစိတ်ရောက်ပြီးတော့လူတန်းမှာအဲ့ဒီလိုတန်ခါကိုစိတ်ရောက်ပြီးတော့လူတန်းမဲ့ဆိုရင်တကားကြီးရဲ့စိတ်ကြီးကြီးလင်းပြီးတော့လာပါလိမ့်မယ်ပွဲလုံးကြီးရဲ့နောက်မှာလည်းပဲနတ်ပြည်သူကတိရောက်ပါလိမ့်မယ်ဆိုပြီးတော့နောက်ဆုံးညွှန်ကြားချက်ပေးတယ်မကြပါဘူးသူ့အိမ်မှာသောဘုံပေးပြီးတော့ပစ္စည်းလေးပါအလှခံပြီးတော့နေတဲ့ယဟန်ငါးရဲ့အကုန်လုံးလူထွက်ပါနော်။ဒါဖြစ်ကုန်တာတော့လူထွက်ကုန်တာ။အဲ့တော့မြတ်စွာဘုရားတခင်ကိုရမင်းကအဲ့ဒါကိုကြိုတင်ပြီးတော့သိလို့မို့ယခုနကစကားကိုမင်ကြတာ။လူကြတဲ့အခါမှာတိုင်ကြတဲ့အခါမှာဆိုလို့ချင်းပုပ်ကိုကိုစိတ်မရောက်နဲ့တဲ့။ဘာလို့စိတ်ရောက်ပါလဲ။တဏ္ဍာကိုစိတ်ရောက်တန်ခိကဒါနဖြစ်အောင်လူတန်းနိုင်အောင်ကြိုးစားဒီလိုမိကြတာနော်။အဲ့တော့ပုဂ္ဂိုလ်ကိုညီမပြီးတော့လူတန်းမယ်ဆိုလို့ရှိရင်ဦးဇင်းတို့တရားဓမ္မများပုဂ္ဂိုလ်ဆိုတာစိတ်ချရပါမလား။စိတ်မချရဘူးနော်စိတ်မချရဘူး။မိမိတို့ကိုယ်ဝယ်ပြီးတော့နေတဲ့ပုဂ္ဂိုလ်ဟာယဟန္တာဖြစ်ခြင်းလည်းဖြစ်ခြင်းဖြစ်နေမယ်အနာဂတ်ဖြစ်ခြင်းလည်းဖြစ်ခြင်းဖြစ်နေမယ်ဒါကရာကံတော်တာမှဖြစ်ခြင်းလည်းပဲဖြစ်နေမယ်သောအရာပုထုရှင်ပုဂ္ဂိုလ်ဆိုတာလည်းဖြစ်ခြင်းဖြစ်နေမယ်ကိုကမသိနိုင်ဘူးလေဟုတ်တယ်မလားအင်္ဂါဆိုလို့ရှိရင်တော့ဘာရညာရပြောပြီးတော့နေသေးရမလို့တော့ဘူးပေါ့နော်အဲ့တော့မြတ်စွာဘုရားကဒါကိုကြိုတင်ပြီးတော့သိတဲ့အတွက်ဩသူ့အိမ်မှာဆုံးခံကြွပြီးတော့နေတဲ့ကိုတော်ကြီးတစ်ချိန်ကျရင်တော့လူထွက်တော့မှာပဲအဲ့ဒီလိုများလူထွက်မယ်ဆိုလို့ရှိရင်တပုံးကယဟန်လာဆိုပြီးတော့တင်ကြည့်ပြီးတော့လူခဲ့တယ်တန်းခဲ့တယ်ခုကြတော့ဒီမှာဒီကိုယ်တော်ကြီးအားလုံးကလူထွက်သွားပြီဆိုလို့ချင်းငကိုယ်လုံးကပုပ်ပုဆွဲဆွဲပြီးတော့လာလူတန်းမယ်ဆိုလို့ချင်းအဲ့ဒီပုပ်ကိုစိတ်ချမ်းသာနိုင်မှာမလားချမ်းသာချမ်းသာနိုင်မှုပေါ့ဒါကြောင့်မို့မြတ်စွာဘုရားကကြိုတင်ပြီးတော့ဟောဒီသိက္ကုံတဲ့ဒကာကြီးကိုမြင်ကြတာအဲ့တော့ဦးဇင်းတို့ဒကာရမလို့တဲ့တွေလည်းပဲပုပ်ပုဆိုတာကတော့သိပြီးတော့စိတ်မချရဘူးပေါ့နော်ခုသူတော်ကောင်းဖြစ်ပြီးတော့နေပေမဲ့တော့နေကြတော့တမျိုးဖြစ်ပြီးတော့မသွားနိုင်ဘူးလားဘုဒ္ဓရှင်စိတ်ဆိုတာကဦးဇင်းတို့တရားဓမ္မများမြောက်စေဟုတ်တယ်မလားခုသူတော်ကောင်းဖြစ်ပြီးတော့နေပေမဲ့တော့နေကြတော့စိတ်ကပြောင်းပြီးတော့သွားပြီးတဲ့ခါတော့လူဆိုးတဖို့လည်းပဲဖြစ်ပြီးတော့သွားနိုင်တယ်တည်ငြိမ်မှုဆိုတာရှိတာမဟုတ်ဘူးရှောစရာတော်ဘုရားမိန့်ကြားတယ်ဓမ္မပုံမြင်တစ်ခုဦးဇင်းတို့ဖတ်ဖူးတယ်နေငယ်ကရမင်္ဂလာအစာပောင်းနဲ့မှာဖတ်ဖို့လေ။ဘကြီးစရာတရားအလွတ်တရားငြိမ်းချမ်းနဲ့အကောင်းဆုံးဖြစ်တဲ့ဘကြီးကစွဲခြင်းလို့ဆိုပြီးတော့နော်ရှုပ်ခင်းနေလိုက်ပြီးတော့ရှား။ကာကြတဲ့ဘကြီးစုတ်တန်တို့စိတ်လိုပါတို့ကိုအစုံလင်းယူပြီးတော့နေရာရှုပ်ခင်းနေလိုက်ပြီးတော့လှည့်ပြီးတော့ကြည့်ကြည့်တဲ့အခါကျတော့ဘာသွားတွေ့တော့ဆိုရင်တောထဲမှာရတိလေးတပါဇံဝင်သားပြီးတော့နေတာသွားတွေ့ရတိလေးကမေတ္တာတို့ဘာလို့ကလည်းပဲကြီးမားပြီးတော့နေတော့ဘေးမှာဆိုလို့ရှိရင်လည်းပဲသားသမီးတွေကလည်းပဲဒီရတိလေးကိုမကြောက်မရွံ့နဲ့အနီးပါမှာအလှဲ့လဲပြီးတော့သွားလာပြီးတော့နေတာအဲ့ဒါကိုဘကြီးဆရာကတွေ့တဲ့အခါကျတော့ဟာအလွတ်တရားအေးချမ်းတဲ့နော်အလွန်တရားကြည်နူးစရာကောင်းတဲ့စိတ်တည်ငြိမ်မှုရှိတဲ့ဒါရှုခြင်းပဲဆိုပြီးတော့အဲ့ဒါလေးကိုကြည်ပြီးတော့ပချီစွဲနော်ယတိလေးဇံဝင်စားပြီးတော့နေတဲ့ပုံပေါ့နော်ကောင်းလိုက်တဲ့ပချီကဆိုပြီးတော့ဒီလိုတတ်မှတ်ပြီးတော့ထားအဲ့ဒါနဲ့နောက်ကျတော့သူကနောက်ကျတမျိုးစဉ်းစားပြန်တယ်အကောင်းဆုံးအငြိမ်းချမ်းဆုံးအေးချမ်းဆုံးပချီကတော့စွဲပြီးတော့ပြီးပြီနော်အစိုးဝါဆုံးပတိကဆွဲဥမ္မာပဲဆိုပြီးတော့ရှုခြင်းရှာယခေါနာကရတိလေးကသူရထားတာကဇံလေးတမထလိုင်းပါလိုက်နော်တမထလိုင်းဆိုတာကတည်ငြိမ်မှုကမရှိဘူးနော်မကောင်းတဲ့အာယုန်တွေပါလေတွေးမိသွားပြီဆိုလို့ရှိရင်ဇံလျှော့ကြရစားရှိတာပေါ့ဘုရင်တို့ကောင်းငင်ကနေပြီးတော့ပြန်ပြီးတော့နေတဲ့ကိုရင်ရေကန်လေးကနေပြီးတော့အမျိုးသမီးတချင်းဆိုနေတာကြားပြီးတော့ကြည်လိုက်မိတယ်။ဩဇန်လျှော့ပါလားဖြူလားရှိပါဘူး။ရှိတာ။ဒီကိုတော်လေးလည်းပဲဒီတိုင်းပဲအမြင့်မတော်တဲ့ဝိသဘာကအာယုန်တစ်ခုကိုကြည့်မိပြီးတော့သူဇန်လျှော့ပြီးတော့သွား
ဆန်းချောင်းပြီးတော့အာယုံကိုဆွဲလမ်းပြီးတော့နောက်ပိုင်းကျတော့အိမ်နောင်တို့ကတော့ပြုတ်ဖို့ဒီလိုပေါ့နော်ယတိလူတွေဆိုတော့စီးပွားရေးကလည်းပဲဟန်ညပန်ကြားကလည်းပဲမလုတ်တတ်ဘူးဘာလုတ်လုတ်လုတ်ရမှာမသိတော့ကြံမိကြံရကြံပြီးတော့ပါလုတ်တော့ဆိုရင်ငါကိုယ်လုံးကဝတ်တာတဲ့ယတိဝတ်ကိုဝတ်ပြီးတော့ငါကိုယ်လုံးကပုံစံမျိုးနဲ့ပြန်ပြီးတော့ဟန်မပြက်လေးထိုင်ဒီမှာရှိပြီးတော့နေတဲ့တားပေါင်းတွေကလက်ကိုယ်လုံးကတော့အောင့်နေပြီးတော့เนาะမကြောက်မရွံ့နဲ့ရေရေတင်းတင်းလာပြီးတော့ချင်းကပ်ကြတဲ့အနီးနားရောက်မှဇက်ခနဲ့ဆိုဆွဲဆွဲပြီးတော့ဓာတ်နဲ့ထိုးလှမ်းနဲ့ထိုးခုတ်ပြစ်ဖြစ်ဖြစ်ဆိုတာဒီလိုလုပ်ရတဲ့လူတွေဆိုတော့เนาะလူတွေလိုလည်းပဲကြောင်းကြောင်းချင်းချင်းကလည်းပဲခုတ်တိုက်မှလာမဟုတ်ဘူးမသိမရှိကြီးတွေနဲ့ဖြစ်ပြီးတော့နေတော့သူရေတန်ရေရဲ့เนาะဘုထာရာကသူတော်ကောင်းဟိုလက်ကကင်နာရာကဒါတက်ပြီးရနေတာသူရဲ့တန်ရဲ့နဲ့ဆိုတော့ယခွန်းနာကပကြီးဆရာမြင်းနော်ဟာဒီလူတော်တော်ဆိုးတဲ့လူပဲဘုထာရာကသူတော်ကောင်းဟိုကြည့်ဘုထာရာကင်နာရာကလူဆိုးသခိုးတွေရဲ့လက်နဲ့မျိုးတက်လိုက်တာဖြတ်လိုက်တာကလည်းပဲသူရဲ့တန်ရဲ့နဲ့လောကမှာတော့ဒီလောက်ဆိုးတဲ့မြင်ကွင်းတော့မရှိတော့တော့ဘူးဆိုရင်ဒါအဆိုးဆုံးမြင်ကွင်းပဲဆိုပြီးတော့ပကြီးဆွဲတယ်။အဲ့တော့ဆိုးကျင်တာကတော့ဘာလို့ဆိုလို့ရှိရင်အကောင်းဆုံးပကြီးကားထဲမှာပါပြီးတော့နေတဲ့ဇံဝင်စားပြီးတော့နေတဲ့ပုဂ္ဂိုလ်လည်းပဲဒီပုဂ္ဂိုလ်ပဲဟုတ်တော့လားအဆိုးဆုံးပကြီးကားထဲမှာပါပြီးတော့နေတဲ့သွေးရဲတန်ရဲနဲ့အကောင်းပလောင်တွေကိုတတ်ပြီးတော့နေတဲ့လူလည်းပဲဒီလူပဲပြောကျင်တာကတော့ဦးဇင်းတို့တရားဓမ္မများကုတုစင်လေးဘဝဆိုတာတည်ငြိမ်မှုရှိရလားမရှိဘူးခုသူတော်ကောင်းဖြစ်ပြီးတော့နေပြီမဲ့တော်နေကြတော့ဟောကုတုစင်စိတ်ဆိုတာမနိုင်ဘူးဟောလူဆိုးတခုသူယုံမှဖြစ်ပြီးတော့မသွားနိုင်ဘူးလားသွားနိုင်တယ်အဲ့ဒီလိုလည်းပဲရှိတတ်တယ်ပေါ့နော်ဒါကြောင့်မို့ပြောကျင်တာကတော့ဦးဇင်းတို့တရားဓမ္မများကောင်းကင်ဘုံမှာဇံပြန်နိုင်လည်းပဲယဟန္တာဆိုပြီးတော့ပြောလို့မရဘူးဇံရတိုင်းလည်းပဲယဟန္တာဆိုပြီးတော့ပြောလို့လည်းပဲမရဘူးယဟန္တာဆိုတာဦးဇင်းတို့တရားဓမ္မများသိနိုင်ခဲ့ပါတယ်နော်ညဆောင်ပြန်ကယခေါ်နိုင်တာတစ်ကုန်တဲ့တရားကြီးကိုမိတ်ကြတာတင်တို့လူလူကြောင့်တရားဓမ္မများလားဟောဒီပုဂ္ဂိုလ်ကဖြင့်ယဟန္တာဆိုတာသိနိုင်ဖို့ခဲရင်ပါလေဆိုပြီးဒီလိုမိန့်ကြတာ။ဒါကြောင့်မို့ယဟန္တာယဟန္တာဆိုပေမဲ့ဥစဉ်တို့တက္ကရာမမြားဘေးကပုဂ္ဂိုလ်တွေကနေပြီးတော့အလွယ်ကူကြည့်ရုံလေးနဲ့သိနိုင်ပါမလား?သိနိုင်ပါဘူးခင်ဗျာ။မသိနိုင်ဘူး။စိတ်တလတောင်မှာတီယိုကျောင်းမှာဥစဉ်တို့တက္ကရာမမြားစိတ်တလတောင်ဆိုတာရှိတယ်နော်။ရှင်းတဲ့ချိန်ကတော့အလွန်တရာယဟန္တာတွေပဒင်းသုံးတဲ့နေရာပေါ့နော်။ဘယ်လိုတီဟိုးတို့ကတော့သွားပြီဆိုတော့ရှင်လည်းပဲအဲ့ဒီမှာရောက်ခဲ့ပါတယ်အဲ့ဒီရောက်တဲ့ခါကျတော့အာယုပြုတ်ပြီးတော့ကြည်ညိုရတယ်ပေါ့နော်စိတ်တလတောင်မှာတောတွေကိုတော်ကြီးတစ်ပါးကယဟန္တာကြီးတစ်ပါးကိုအနီးကပြုတ်စုပြီးတော့နေတယ်ယဟန္တာရှင်မြတ်ကြီးရဲ့သဘိတ်တင်ကနေကိုကိုင်းပြီးတော့နော်တင်ကလိုပါလို့ဆိုရင်ရှောစရာရှိရှောပြီးပေါ့နော်သဘိတ်လိုပါလို့ဆိုရင်စေးစရာရှိစေးပြီးပေါ့အကြောင်းလိုပါလို့မှာဆိုရင်ဝေယဝိဇ္ဇာကြီးဆောင်ရွက်ပေါ့ဆုံးလာသွားပြီဆိုလို့ရှိရင်နောက်ကနေတပိတ်တင်ကန်းကိုင်းပြီးတော့လိုက်တယ်တောတွက်ကိုတော်ကြီးอ่ะเนาะသူ့ရှေ့ရသွားပြီးတော့နေတဲ့အရှင်မြတ်ကြီးကယဟန္တာအရှင်မြတ်ကြီးတနေ့တော့သူကပြောတယ်သွားရင်းနဲ့အရှင်ဘုရားအရိယာပုဂ္ဂိုလ်ကြီးယဟန္တာပုဂ္ဂိုလ်ကြီးဆိုပြီးတော့ပြောပြီးတော့နေကြတယ်တဲ့အရိယာပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်မျိုးပြောတာပါလိမ့်ဘုရားအဲ့တော့ရှိကယဟန္တာရှင်မြတ်ကြီးကပြောတယ်ဘယ်လိုပြန်ပြောလို့ဆိုဟုတ်တယ်ငါရှင်တဲ့ယဟန္တာပုဂ္ဂိုလ်ဆိုတာကအလွန်တရာသိနိုင်ခဲ့တာဒီပုဂ္ဂိုလ်ဟာဖြင့်ယဟန္တာပဲဆိုတာသိဖို့ဆိုတာလွယ်တာမဟုတ်ဘူးလောကမှာလေတချို့တောထွက်ကိုတော်ကြီးယဟန္တာရှင်မြတ်ကြီးတွေရဲ့တပိတ်တင်ကန်းကိုအမြဲတမ်းကြင်ပြီးတော့ဝေယဝိဇ္ဇာတသက်လုံးဆောင်ရွက်ပြီးတော့နေအောင်တော့အော်ဒီရှင်မြတ်ကြီးကယဟန္တာရှင်မြတ်ကြီးပါလားဆိုတာတိဖို့ဆိုတာမလွယ်ဘူးတဲ့အဲ့ဒီလောက်တောင်ခက်ခဲတာဆိုပြီးတော့ဒီလိုမင်ကြတယ်အဲ့ဒီလိုပြောတယ်လည်းပဲယခုနကတော့တကြီးကသဘောမပေါက်ဘူးတဲ့နော်အဲ့တော့ဦးဇင်းတို့တရားတော်မှာယဟန္တာဆိုတာဘေးကနေပြီးတော့မျက်စိနဲ့ကြည့်ပြီးတော့ဆုံးဖြတ်ရုံနဲ့ရပါလားမရပါဘူးခင်ဗျာမရဘူးယဟန္တာဖြစ်သွားပြီနဲ့
ယခေါနာကပြောခဲ့တဲ့တဏှာဆိုလို့ရှိရင်ကိလေသာလေးဆိုတာလုံးဝမရှိဘူးအာတဝါတရားတွေလုံးဝမရှိဘူးတန်ရောစင်ဟိုအစွမ်းလန်းတွေပါလေလုံးဝမရှိဘူးမရှိတော့ဘူးဆိုပေမဲ့ယဟနာဆိုတာသိနိုင်ခဲ့တာကဘာလို့လို့တော့ဆိုလို့ရှိရင်သူတို့ရဲ့တဏှာမှာဝါဒနာဆိုတာလေးတွေကကြံနေသေးတယ်လို့ဘာကြံနေသေးတာလဲတော့ဝါဒနာနာမကိလေသာတတိပေါ့ဝါဒနာဆိုတာကိလေသာတွေရဲ့အရှိန်ကြောင့်ဖြစ်ပြီးတော့နေတဲ့စွမ်းရည်တစ်မျိုးကိုပြောတယ်ကိလေသာရှိတဲ့အခါကာလတုန်းကရှိခဲ့တဲ့အမှုအကျင့်တွေယဟန္တာဖြစ်ပြီးတော့သွားပြီမဲ့အဲ့ဒါကမပြောက်တတ်သေးဘူးအများသိပြီးတော့နေတဲ့ပုံစံကတော့အရှင်ပိဋိဒဝိဆာပေါ့နော်ကြားဖို့ကြားတယ်အရှင်ပိဋိဒဝိဆာဆိုတာကဘဝ900တိုင်းနဲ့အမျိုးမြင့်တဲ့ဘဝမှာဖြစ်ဖြစ်ခဲ့တယ်။ဘဝ900တိုင်းနဲ့မြင့်မြတ်တဲ့အမျိုးမှာပဲဖြစ်ခဲ့တဲ့ကတော့သူများတွေ့တွေ့သမျှကိုအောက်တန်းစားဆိုပြီးတော့ဒီလိုပုံစံမျိုးနဲ့ကြီးကြီးပြီးတော့တွေ့တဲ့ပုဂ္ဂိုလ်တွေနဲ့တွေ့တဲ့ပုဂ္ဂိုလ်တွေဝတ္တလားဟဲ့လူယုံမှာဘယ်သွားမလို့လဲဟဲ့လူယုံမှာလာပြီလားဟဲ့လူယုံမှာထိုင်တော့နော်သူနဲ့တွေ့တဲ့သမျှပုံပေါ်တွေကဥစဉ်တို့တက္ကရမများနော်အလကားနေရင်အချောင်ဘလို့ခေါ်ခန်းနေရလူယုံမှာဆိုပြီးတော့ခေါ်ခန်းနေရနော်သူကဘဝ900ဇက်တိုက်ကဗျမနာမျိုးမြင့်မြတ်တဲ့အမျိုးမှာပဲဖြစ်နေတာဟုတ်ဖြစ်ခဲ့တာဟုတ်အဲ့ဒီတော့ကပြောခဲ့တဲ့အပြောတွေကယန္တာဖြစ်တော့အဲ့ဒီအကျင့်ကြီးကလည်းပဲဆက်ပြီးတော့ပါနေတာတဲ့နော်သူနာလာပြီးတော့ထိုင်ပြီးဆိုလို့ရှိရင်ဟဲ့လူယုံမှာထိုင်ပြီလားကတော့ပြီဆိုတော့ဟဲ့လူယုံမှာကတော့ပြီလားဆိုတော့နော်။သွားပြန်ပြီဆိုတော့ဟဲ့လူယုံမှာသွားပြီလားဆိုတော့ဒီလိုခေါ်ခံရ။အဲ့ဒါပါလို့ဆိုရင်ယဟန္တာဖြစ်ပေမဲ့ဘာမပယ်နိုင်လို့လဲတော့။ဝါဒနာမပယ်နိုင်လို့တဲ့။ဦးဇင်းတို့မြတ်စွာဘုရားကျတော့အဲ့ဒီဝါဒနာတောင်းလို့မကြံတော့ဘူး။အဲ့ဒါနဲ့ပတ်သက်ပြီးတော့အကျဉ်းမပြောတော့ပါဘူး။ပြောချင်တာကတော့ဘာပြောချင်တာလို့ဆိုရင်ယဟန္တာဖြစ်ပေမဲ့ယဟန္တာဆိုပြီးတော့သိနိုင်ဖို့မလွယ်တာ။ကိလေသာတရားတွေကိုပယ်ပြီးတော့ထားပြီမဲ့သူတို့ရဲ့တဏ္ဍာမှာဝါသနာဆိုတာကျန်ပြီးတော့နေသေးလို့เนาะဒါကြောင့်ကဒေါသသိပြီးတော့ကြီးတတ်တဲ့ပုဂ္ဂိုလ်မျိုးယဟန္တာဖြစ်ပြီးမဲ့လည်းမျက်နှာကျော်ကြီးကတင်းပြီးတော့နေတဲ့သဘောရှိတယ်ဟုတ်လားဟုတ်ပါပါဘုရားဩဒါကြောင့်ကကိလေသာဟောကမ္မရာဂလိုဘာလို့ရှိတဲ့ပုဂ္ဂိုလ်ကလည်းပဲတူတူပဲယဟန္တာဖြစ်သွားပြီမဲ့မျက်နှာကအဲ့ဒါမျိုးဖြစ်ပြီးတော့နေမှာပေါ့ဒါကြောင့်ပေါ့เนาะအနိဒာကြည့်ပြီးတော့အကဲခတ်ဖို့ဆိုတာတော်တော်ခဲရင်းတယ်တဲ့ယဟန္တာဆိုတာသိဖို့အလွယ်ဘူးယဟန္တာသိဖို့ဒီပြင်ပုဂ္ဂိုလ်ကမလွယ်တယ်လို့ကာယကံရှင်ပုဂ္ဂိုလ်ဒီကိုယ်တိုင်ကလည်းပဲကိုယ့်ပုဂ္ဂိုလ်ယဟန္တာဖြစ်နေပြီဆိုပြီးတော့ထင်နေတတ်တာကလည်းပဲဦးဇင်းတို့တရားဓမ္မများရှိတတ်သေးတယ်တဲ့နော်ကိုယ်ကိုယ်ကိုယဟန္တာယဟန္တာတော့ဟုတ်တော့မဟုတ်ဘူးသို့တော်လည်းကိုယ်ကိုယ်ကိုယဟန္တာဆိုပြီးတော့ခင်နေတာရှိတတ်တယ်အဲ့ဒါမျိုးကိုဦးဇင်းတို့စာပေကဘယ်လိုခေါ်လို့ဆိုရင်အဓိမာနာပြောကြည့်ပါပါလေတော့အဓိမာနာဆိုတာကလွန်ကဲသောမာနာကိုယ်ပင်ကိုယ်သဘာဝရှိပြီးတော့နေတဲ့အနေထားအထက်ကိုယ်ကိုယ်ကိုပို့ပြီးတဲ့ခါတော့ထင်းနေတာပေါ့နော်ကိုယ်ကိုယ်တိုင်ကတော့ယဟန္တာတော့ဟုတ်တော့မဟုတ်သေးဘူးသို့တော်လည်းပဲကိုယ်ကိုယ်ကိုယဟန္တာဆိုပြီးတော့ထင်နေတာမျိုးကိုယ်ကိုယ်ကိုယသံဃာကံမဲ့အနာကံမဲ့သောတာပန်မဲ့ဆိုပြီးတော့ကိုယ်မဟုတ်ပါပဲနဲ့ကိုယ်ကိုယ်ကိုယပို့ပြီးတော့ထင်နေတာမျိုးကိုဘာလဲတော့အဓိမာနာဒီလိုခေါ်တယ်အဲ့လိုအဓိမာနာလို့ခေါ်တဲ့သဘာဝတရားကတော့တဲ့ပင်ကိုယ်ကလေးကနေပြီးတော့ကိုချင်းတိလမရှိကြတဲ့ဒုတိလပုံကိုယ်ဒီမှာလုံးဝမဖြစ်နိုင်ပါဘူးလေနော်ကိုချင်းတိလတော့ရှိတော့ရှိပါရဲ့ကမ္မထလက်လွတ်နဲ့နေခြင်းသလိုနေဒီလိုပုံကိုယ်မျိုးလည်းပဲဒီလိုအဓိမာနလို့ခေါ်တဲ့သဘောတရားမျိုးမဖြစ်နိုင်ပါဘူးလေနော်ဇာတာပုံကိုယ်မျိုးအရိယာပုံကိုယ်မျိုးမှာဆိုလို့ရှိရင်လည်းပဲဒီလိုအဓိမာနမျိုးမဖြစ်နိုင်ပါဘူးအဓိမာနဆိုတာကဘယ်လိုပုံကိုယ်ဒီမှာဖြစ်တတ်တော့ဆိုလို့ရှိရင်တမာရီတွေကလည်းပဲသိပြီးတော့ကောင်းဝိပဿနာတရားတွေကလည်းပဲအပြည့်အထံကြိုးစားအားထုတ်အဲဒီလိုအရတ္ထဝိပဿနာပုံပေါ်ဒီမှာဖြစ်တတ်တယ်နော်တမာရီဇန်တွေကလည်းပဲသူတို့မှခိုင်မာပြီးတော့နေတော့
ဝိပဿနာရဲ့စွမ်းအားနဲ့ယုတ်တည်နံရဲ့အဖြစ်ပြက်တွေကလည်းပဲရှင်းရှင်းလင်းလင်းကြီးမျက်စိအောင်เนาะမျက်လုံးဖွင့်ရင်းပြီးတော့ကြည့်ပြီးတော့နေရတယ်လို့မြင်ပြီးတော့နေတော့သူတို့ရဲ့တဏ္ဍာမှာနှစ်ပေါင်းများစွာကိလေသာကမဖြစ်ဘူးเนาะဆယ်နှစ်ကြာပြီးတိုင်အောင်ကိလေသာတစ်ခုမှမဖြစ်နေ20 30 40 50 60ကြာတဲ့အထိကိလေသာမဖြစ်တော့အဲ့ဒီကံအကျင့်ရှင်ပုဂ္ဂိုလ်တွေကတဲ့ကိုယ့်ကိုယ်ကိုယဟန္တာပဲငါယဟန္တာဖြစ်ပြီပဲဆိုပြီးတော့ဒီလိုထင်မိတတ်တယ်ဒါကြောင့်မို့ယဟန္တာဟုတ်တယ်မဟုတ်တယ်ဆိုတာကတော့ကိုယ့်ကိုယ်တောင်းမှဦးဇင်းတို့တက္ကရာမှာမြတ်သိဖို့လွယ်ပါ့မလားလွယ်ပါဘူးခင်ဗျာဦးဇင်းတို့ဩဇာဝါလိကအယမနေတဲ့အရှင်မဟာတိတ်တထေဆိုတဲ့မထေကြီးတစ်ပါးရှိတယ်မထေကြီးတစ်ပါးရှိသူ့ရဲ့တပည့်ကအရှင်ဓမ္မဒိဏထေအရှင်ဓမ္မဒိဏမထေကယဟန္တာအရှင်ရကြီးပဲနော်တကားတော့မဟာကာမကနေပြီးတော့အရှင်ဓမ္မဒိဏထေရကြီးကိုနော်တရားဟောပင့်တယ်ပေါ့နော်အရှင်ဓမ္မဒိဏမထေရအနေနဲ့မဟာဓမ္မဒေတာကိုလာပြီးတော့တရားဓမ္မဟောကြားတော်မူပါဆိုပြီးတော့ယဟန္တာရှင်ရကြီးစီမှာဓမ္မဒိဏမထေရကြီးစီတရားဟောပင့်အဲ့ဒီဓမ္မဒိဏမထေရကြီးကအဲ့ဒီကိုသွားတော့မယ်ဆိုတော့စဉ်းစားတယ်အဲ့ဒီအယက်ဒေတာမှာငါလည်းကြီးတဲ့ပုဂ္ဂိုလ်ကမရှိဘူးနော်အဲ့တော့ငါရဲ့ဆရာဖြစ်တဲ့အရှင်မဟာတိတ်တမထေကိုပင့်ခေါ်ပြီးတော့ ዋ မယ်ဆိုပြီးတော့အဲ့ဒီလိုစဉ်းစားအဲ့တော့အဲ့ဒီမဟာတိတ်တမထေဆိုတာအရှင်ဓမ္မဒိဏမထေရဲ့ဆရာပဲဒါနဲ့အရှင်ဓမ္မဒိဏမထေကသူ့ရဲ့ဆရာစီသွားသွားပြီးတဲ့ခါကျတော့ဆရာကနေပြီးတော့မိန့်ကြတယ်ဟဲ့ဓမ္မဒိဏမလာလာကြပါဘောလားအခုပါဘူးလို့လားတမဘုရားတပြီးတော့မဟာကာမကနေတရားပွဲပင့်မလို့တပြီးတော့တပါးလည်းပဲမသွားခြင်းဘူးဒါကြောင့်မို့ဆရာတော်ဘုရားကိုပင့်ပြီးတော့သွားမလို့ပါဘုရားလို့ဒီလိုရှောက်အဲ့ဒီတော့အလပတန္တာပပြောရင်းကနေပြီးတော့နော်အရှင်ဓမ္မဒိဏမထေကနေပြီးတော့သူ့ရဲ့ဆရာမဟာတိတ်တမထေကိုလျှောက်ကြတယ်အရှင်ဘုရားနော်အရှင်ဘုရားဒီတရားသူဘယ်တော့မှအမြန်ထိုးထွင်းပြီးတော့သိခဲ့ပါသလဲဟာကြာပါပြီကွာတဲ့နှစ်ပေါင်း60လောက်တော့ရှိပါပြီနော်ဒါဖြင့်အရှင်ဘုရားတမန်တော်လို့ခေါ်ရတယ်နော်တမထစွမ်းအားကိုတော့ကောင်းကောင်းအသုံးချနိုင်ပါပေါ့ခရားဆိုချနိုင်ပါတယ်တဲ့အသုံးလည်းပဲပြုပါဒါဆိုလို့ရှင်ဘုရားတဲ့အရှင်ဘုရားအလွန်တရာကြီးမားတဲ့ရေကန်ကြီးတစ်ခုလှက်လှက်ပပရေကန်ကြီးတစ်ခုဖန်ဆင်းပေးသားမှာဖရာခဲမအူပါတဲ့နော်ဖန်ဆင်းပြီးတော့ပြဒါပြင်ဟောဒီကန်ကြီးရဲ့မှာတဲ့ကြာယုံကြီးတစ်ခုဖန်ဆင်းပေးပါအောင်ဖရာဘဒုံမှာကြာယုံကြီးတစ်ခုဖန်ဆင်းပြီးတော့ပေးပါအောင်ဖရာဖန်ဆင်းပြီးတော့ပြလွန်တရာလှက်ပတဲ့ဘဒုံမှာကြာဝန်းကြီးဖန်ဆင်းပြပါအောင်ဖရာဖန်ဆင်းပြီးတော့ပြပြန်တော့เนาะအဲ့ဒီကြာပါနဲ့မှာတဲ့เนาะ16နှစ်အရွယ်လောက်ရှိတဲ့အမျိုးသမီးလှက်လှက်ပါပါလေးเนาะနှွဲ့နှွဲ့နှောင်နှောင်လေးဖန်ဆင်းပြီးတော့ပြတတ်မှာဗျာတဲ့ကြာပါပေါ်မှာချက်ပြီးတော့နေတဲ့အမျိုးသမီးဖန်ဆင်းပြီးတော့ပြဒါဆိုလို့ရှင်ဗျာတဲ့အရှင်ဗျာအဲ့ဒီအမျိုးသမီးလေးကိုตาญาปวยตุบะอเนเนี่ยနှလုံးသွင်းပြီးတော့ကြည်သားมาองค์ဖရာဆိုပြီးတော့ဒီလိုတယောက်ထားအဲ့ဒီကြတော့မထေကြီးကသူဖန်သိပြီးတော့ထားတဲ့အမျိုးသမီးလေးကိုမျက်လုံးနဲ့စစ်စစ်ဆက်ဆက်ကြည့်ပြီးတော့လှလိုက်တာလှလိုက်တာဆိုတဲ့သဘောမျိုးနဲ့ตุบะอายุนี้เนี่ยနှလုံးသွင်းပြီးတော့ကြည်လိုက်ကြည်ရင်ကြည်ရင်เนี่ยပဲဦးဇင်းတို့တရားတော်မှာများအဲ့ဒီမထေကြီးရဲ့တဏ္ဍာမှာတဲ့ကိလေသာကာမရာဂတွေဖြစ်ပြီးတော့လာတယ်အဲ့ဒီကြတော့မှမဟာတိတ်တမထေရဟာငါယဟန္တာမဖြစ်သေးပါလားဆိုပြီးတော့အဲ့ဒီလိုသိပြီးတော့နော်အရှင်ဓမ္မဒိဏမထေကိုပြောတယ်ငါရဲ့အာကိုစရာဖြစ်ပါအာကိုပြရစီအာကိုပြရစီဆိုတော့အဲ့ဒီလိုမိန့်ကြားတဲ့ခါကျမှအရှင်ပြမကူပါနဲ့ဗျာတဲ့ဒီလိုဒီမာနသဘောတရားဆိုတာက
ယခုနာကလူကိုချင်းသီလမရှိတဲ့ပုဂ္ဂိုလ်ဒီမှာလည်းပဲဖြစ်တာမဟုတ်ပါဘူးကမ္မထလက်လွတ်နေတဲ့ပုဂ္ဂိုလ်ဒီမှာလည်းပဲဖြစ်တာမဟုတ်ဘူးအလွန်တရာကြိုးစားပွားများအထုတ်တဲ့ပုဂ္ဂိုလ်ဒီမှာသာဖြစ်တာပါဗျာအရှင်ဘုရားတို့လမ်းကြောင်းတဲ့သွားမှဆိုရင်ခဏလေးယဟန္တာဖြစ်မှာပါဗျာဆိုပြီးတော့ကမ္မထပေးတယ်ဟောမကြပါဘူးလေယဟန္တာတောက်လျှောက်ဖြစ်သွားတယ်နော်အဲ့တော့ဆိုချင်တာကဥစဉ်တော်တရားမှာများယဟန္တာဟုတ်တယ်မဟုတ်တယ်ဆိုတာကိုယ့်ကိုယ်ကိုယ်တောင်းမှတခါတည်းဟန်မသိတာမရှိတော့ဘူးလားရှိတတ်တယ်အဲ့ဒီဓမ္မဒိနာမထေပဲတခါကကြတော့ဩဇာဝါလိကအယတ်မှန်နေတယ်နော်အရှင်မဟာနာဂမထေအဲ့ဒီမထေစီမှာတခါသွားမှုသေးနော်သူကစဉ်းစားတယ်တို့မဟာနာဂမထေကြီးတပည့်တော်ကလည်းအလွန်တရာများတယ်ညာသောသောယဟန်နာဂါတွေကိုလည်းပဲဆုံးမဩဝါဒပေးပြီးတော်နေလားသူယဟန်ကိစ္စအမြန်ပြီးလာပြီလားဆိုပြီးတော့စဉ်းစားဆင်ခြင်ပြီးတော့ကြည့်လိုက်တော့အဲ့ဒီမဟာနာဂမထေကြီးကယဟန်နာမဖြစ်သေးဘူးပုထုဇဉ်ပဲရှိပြီးတော့နေသေးတယ်အဲ့ဒါကိုဓမ္မဒိနာမထေကသိတော့ငါသွားအောင်ပါပဲမသွားဘူးဆိုလို့ရှိရင်တော့ပုထုဇဉ်ဘဝနဲ့ပဲပြန်တော်မူပြီးတော့ဘဝတန်တရာရှည်ပြီးတော့သွားလိမ့်မယ်ဆိုပြီးတော့เนาะအဲ့ဒီတော့နှလုံးသွင်းနေပြီးတော့မထေကြီးစီချင်းကပ်မထေကြီးစီချင်းကပ်တော့မထေကြီးနဲ့အာလပတန်လပပြောကြတယ်ပေါ့နောက်ပိုင်းကျတော့အရှင်ဓမ္မဒိနာမထေကနေပြီးတော့အရှင်မဟာနာဂမထေရကိုတယောက်ထားတယ်အရှင်ဘုရားအရှင်ဘုရားဟောဒီတရားဓမ္မကိုထုတ်ထွင်းပြီးတော့သိတာဘလောက်လောက်ကြာပါပြီလဲဘုရားနှစ်ပေါင်း60လောက်ရှိပြီငါရှင်နဲ့နှစ်ပေါင်း60လောက်ရှိပြီဒါဆိုလို့ရှိရင်အရှင်ဘုရားသမာဘတ်တို့ဘာလို့လဲပဲကောင်းကောင်းအသုံးပြုနိုင်မှာပေါ့ဘုရားဟာအသုံးပြုနိုင်ပါတယ်ပေါ့နော်ဒါဆိုလို့ရှိရင်ဘုရားတဲ့အရှင်ဘုရားအလွန်တရာကြီးမားတဲ့ဆင်ကြီးတကောင်ဖန်ဆင်းပြီးတော့ကြာစမ်းပါဗျာ။အာမခက်ပါဘူးကွာဆိုပြီးတော့နော်။အလွန်တရာထွားထွားကြံကြံတန်တန်မာမာဆင်ပြူကြီးတကောင်ဖန်ဆင်းပြီးတော့ပြရတယ်။အလေလာများပြီးတော့နေလဲဆိုရင်ဦးစင်းတို့တက္ကရာမများဒီတိုင်းနဲ့လိမ့်ငယ်ငယ်လှုပ်လို့ရတယ်။သူတို့ကလည်းဒီတမာဘတ်ဆိုတာဦးစင်းတို့စာလိုပဲကြားလာ။စာဆိုတာကဦးဇင်းတို့တက္ကရာမများကြက်ပြီးတော့ထားတယ်ဆိုတော့မကြည်မညက်နဲ့ဆိုရင်ရွတ်ပြာသန်းဆိုချစ်အားချစ်အားနဲ့မနေဘူးလားနေပါပဲနေတာပဲနော်အဲ့ဒီတမာဘတ်ဆိုတာကလည်းဒီတိုင်းနဲ့တခုရပြီးတော့ထားတယ်ဆိုလို့ရှိရင်အဲ့ဒီတမာဘတ်ကိုကြည်အောင်ရင့်အောင်ဆိုပြီးတော့ထက်ခတ်ထက်တာဝင်စားရတယ်ဦးဇင်းတို့စာလို့ပါလို့ကြက်ပြီးဆိုလို့ရှိရင်စာကြက်ထားတယ်ရထားတယ်ရတာလဲစာထက်ခါထက်ခါရွတ်ဆိုးပြီးတော့လေ့ကျင့်ပြီးတော့နေရတယ်အဲ့လိုလေ့ကျင့်ပြီးတော့နေပြီဆိုတော့နောက်ပြကြည်ပြီးတော့သွားတယ်ပေါ့နော်ကြည်ပြီးတော့သွားပြီဆိုလို့ရှိရင်ဦးဇင်းတို့တက္ကရာမများအဲ့ဒီစာဘယ်အချိန်ရွတ်ခိုင်းရွတ်ခိုင်းမရဘူးလားရပါတယ်ရတယ်အဲ့ပျော်နေတော့မှအဲ့ရာကနေပြီးတော့နှုတ်ပြီးတော့ဟဲ့ဘယ်စာလေးရွတ်ပြသားမှဆိုရတယ်ကြည်မြက်ပြီးတော့သွားပြီဆိုလို့ရှိရင်လေဒီတိုင်းမဲ့တမထာလိုင်းမှာခုနလိုဇန်နေသမာဘတ်ကြီးရပြီးတော့လာပြီဆိုလို့ရှိရင်လည်းရလာတဲ့ဇန်တမာဘတ်ကကြည်သွားအောင်ညက်သွားအောင်ဆိုရင်ထက်ခါထက်ခါဝင်စားရတယ်။အဲလိုထက်ခါထက်ခါဝင်စားလိုက်ထားလိုက်မှမလုပ်ဘူးဆိုလို့ရှိရင်စာမကြည့်တကြည်ပြစ်ပြီးတော့ထားမယ်ဆိုလို့ရှိရင်မေ့သွားတယ်လို့ပဲတမာဘတ်ကလည်းပျောက်ပြီးတော့သွားတတ်တယ်နော်။အကြောင်းမို့အဲ့ဒီတမာဘတ်ဆိုရင်ထက်ခါထက်ခါဝင်စားထက်ခါထက်ခါထားအရဟံနေပြီးတော့ထက်ခါထက်ခါသုံးသက်ဆင်ခြင်းပေါ့အဲ့ဒီလိုပုံစံမျိုးနဲ့လုပ်ပြီးတော့ကြည်ညက်ပြီးတော့နေလို့ဆိုရင်ခုဘာဖန်ဆင်းကျင်တယ်ခုတော့ချက်ဖန်ဆင်းလို့ရတယ်နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရင်ဆစာကိုတစ်အတစ်အားနဲ့ဆိုပြီးတော့နေရတယ်လို့ပဲဖြစ်တတ်တယ်ပေါ့နော်အဲ့တော့မို့သူကအမခဲချင်းမဟုတ်ပါဆိုပြီးတော့နော်ဆင်ကြီးဖန်ဆင်းပြအဲ့ဒီတော့ဒါဆိုရင်ပြန်အားတဲ့အရှင်ဘုရားအဲ့ဒီဆင်ကြီးကိုလေးတဲ့နေရွက်တွေကထောင်ပြီးတော့အမီးတွေကထောင်ပြီးတော့နှာမောင်းကြီးဗဇတ်တဲ့ထက်ပြီးတော့ဂျိုးကြအတန်အော်ပြီးတော့ကြောက်စရာအတန်ကြီးအော်ပြီးတော့လာပြီးတော့အရှင်ဘုရားကိုထိုးသတ်မဲ့ပုံစံမျိုးနဲ့ဖန်ဆင်းကြည်စမ်းပါအောင်ခရားဆိုတော့ဖန်ဆင်းခိုင်းအဲ့ဒါကမထေကြီးရလဲဖန်ဆင်းတယ်ဖန်ဆင်းဖန်ဆင်းနဲ့ဘာဖြစ်သွားလို့ဆိုရင်ယခုနာကဆင်ကြီးက
Hanin that a midi town, a yuadi town, a mongi, presented a video, Chelsea, and he or video, told on the bona unit, Pilaro. Go pans in a singy over cheap your lunch and your tab, your in a bona new people, no? Adane, a shame that Mandy Lama Tiga. A shame, a shame, Yahanda, Sala, shout is a Shiva Malapia, so we do shout. Eddie Jama Yakonaga, no? Mahana Ramadiga, Goku was Yahana, Mohoman, T. Dwale Ago Viazi, Naya Aguzia Pippas of your Dagaras of your time, your level cheer, no? Adane Shindamadi Namadiani, a Shindia, no? A Shindia would be okay, so we don't know where you will be your lagged Avapaya, so you'll come and be. Majabu Dow Shaw Lande, if you'll be like the Karayan, Apitwale. And you don't ever use any of the Garamania, Chitta, Adam Yu, a D mana Chitta, Lutilo Kore, Pachito. In Yasuan, the other King Guram, the dear letter, don't want to be done with Yahan or E, no? Dora Magwabi or the Adama Art of Jack. Go, go, Yahan, I'm to be tame, you are Yasuan, Yasi, la. Go Yasi, the Yadu, Yasuan, Yabo, they are coming, the Biro, the Jews are out of the Yahan, I'm to be here, so if you want me, I want to go to Biro, shall come to Laja, oh, no? I don't know, yes, I'll be Anna. She Anna, Jordan, Anna, any other new poor old. Now, we are all lavish of Mapumio, even it. Don't that mean I'm worried? No? Don't that mean I'm my civil on it alone, only go cheek up, Chima, oh, so we don't talk to Chiba, so we don't make that. I don't make that, or she Anna, Dwabido, Jordan. ไอ้คนน่ะก็ยังหันไปก็เลยว่าเมษวาพญาสกาเวดีต้นแต่นี่เดียวไม่รู้บ่าวบ่ารู้ตั้วมารู้บ่าเนี่ยต้นแต่นี่เดียวไม่รู้บ่าวสุบิแล้วตกตันนี่ไงหมดตั้วจ้ะตั้วจ้ะก็โหมาตกตันนี่ไงมายောက်တော့ลอลอลัดๆปิดไปแล้วท่าเลยอะลองก็ไปช่วยจ้ะเราตั้งๆป่าๆนี่สิไปแล้วอันนี้เลยอะไรโหจี้ไปแล้วตรุมาเนาะกิริตากามรากาสิทธิ์ โอ้มากองเนี่ยลองกองนี่ว่าจริงๆจะใครทิ้งสมมุติว่าโดดได้ไปผิดจ้ะไอ้ล่ะเนี่ยเนาะอ๋อเมษวาพญาก็โดดดาตีโลดีลดดาโอ้สมมุติว่าดีโลตบเอาปอกจ้ะเลยโกกูก็เลยยะหันน่ะไม่ผิดได้บ่ล่ะสมมุติตบเอาปอกจ้ะเลยไอ้อย่างมาเมษวาพญาก็นี่ไปแล้วจองจีรอลึกไปแล้วเตียฮ้อยะเลยไอ้หม่ามายะหันน่ะผิดจ้ะเลยเนาะ အဲ့ဒီလိုကိုယ့်ကိုယ်ကိုယဟန္တာမဖြစ်သေးပါပဲနဲ့ဦးဇင်းတို့တရားဓမ္မများယဟန္တာဆိုပြီးတော့သင်္နာလည်းပဲရှိတတ်တယ်ချုပ်ပြီးတော့ပြောမယ်ဆိုရင်တော့ဦးဇင်းတို့တရားဓမ္မများယဟန္တာယဟန္တာဆိုတာဒီပြင်ပုဂ္ဂိုလ်ကလည်းပဲတိဖို့လွယ်ပါ့မလားလွယ်ပါဘူးအလွယ်ဘူးဒီပြင်ပုဂ္ဂိုလ်မပြောနဲ့ကာယကံရှင်ပုဂ္ဂိုလ်တွေကိုတောင်းမှာကာယကံရှင်ပုဂ္ဂိုလ်တွေကတောင်းမှာပုဂ္ဂ
အထင်လွဲပြီးတော့နေတာလည်းပဲရှိတတ်သေးတယ်လို့ဒီလိုမှတ်သားရမှာပေါ့နော်အဲ့ဒီတော့ဘုရားတော်စာကဘယ်လိုပြောထားလဲဆိုရင်ဒံဆုံးတယောက်သောပုဂ္ဂိုလ်ကတဲ့သူ့ကိုသူယဟန္တာဖြစ်ပါပြီဆိုပြီးတော့လာပြီးတော့ပြောမယ်ဆိုလို့ရှိရင်သူပြောတဲ့စကားလေးနဲ့နန်းဆုံးပြီးတော့သူ့ကိုကိုးွယ်မှုမလုပ်လိုက်ပါနဲ့တဲ့ပူဇော်တက်ကားတာပြုမှုမလုပ်လိုက်ပါနဲ့တဲ့မေးမြန်းစစ်ဆေးရမယ်ဘာလို့ရမှာလဲလို့မေးမြန်းစစ်ဆေးရမယ်အေးမေးမြန်းစစ်ဆေးပုံပေါ်မြတ်စွာဘုရားကမိန့်ကြားထားတဲ့အချက်6ချက်နဲ့စစ်ဆေးရမှာနော်ဘုရားတော်တရားတော်မှာများရွှေဆိုတာစစ်တယ်မစစ်တယ်ဆိုတာစံတကရိယာတွေနဲ့မစံတရအောင်လားစံတရတယ်ရွှေအတုဆိုတာကလည်းပဲတာမင်ညကြည့်လိုက်မယ်ဆိုတော့ရင်ရွှေစစ်နဲ့တူပြီးတော့နေတတ်တယ်ဩနော်အဲ့အစစ်လားအတုလားကွဲပြားသွားအောင်ခြားနာသွားအောင်စံတကရိယာတွေနဲ့အမျိုးမျိုးစံတရတယ်အဲ့ဒီလိုဆိုရင်ရွှေအစစ်ကတော့ဘလို့စံတစံတသူ့ရဲ့တဘာဝကပြက်ပြီးတော့ဟာရွှေအတုကတော့အစမ်းသက်ခံနိုင်မှာမလားခံနိုင်ပါဘူးခံနိုင်ဘူးပေါ်လို့ကြီးပေါ်လာတာပဲเนา
မတိရပုဂ္ဂိုလ်ရဲ့ဌာမလာရွှေရီဆိုပြီးတဲ့ခါတော့အောင်းမိတ်ပြီးတဲ့ခါတော့နော်ဂုံယူပြီးတော့နေရင်ရရင်ရပြီလေနဲ့အတ္တတိနားလေတဲ့ပညာရှင်တွေရွှေပလင်တွေဘာရင်းညာတွေသူတို့စီမှာသွားမယ်ဆိုရင်စန္ဒကိရိယာနဲ့စန္ဒလိုက်တာနဲ့နေတိုင်းနဲ့အတုကအတုကြီးပေါ်လို့ကြီးပေါ်လာတာပဲနော်အဲ့တော့ဒီမှာလည်းပဲမြတ်စွာဘုရားကဇာနာဟုတ်တယ်မဟုတ်တယ်ဆိုတာနဲ့ပတ်သက်ပြီးတော့တဲ့စစ်စေးမေးမြန်းမှုလုပ်ရမယ်အချက်၆ချက်နဲ့စစ်စေးရမယ်အဲ့ဒါမှလို့ဆိုလို့ရှိရင်တစုံတစ်ယောက်ကနေပြီးတော့သူ့ကိုယ်သူနော်တရားတို့တရားမြတ်တွေရလာပါပြီဆိုပြီးတော့ဒီလိုပြောမှဆိုရင်နံပါတ်၄မေးတဲ့ကိတ္တအဓိကတာကဲပြောစမ်းပါဦးမင်းရတာကဘာရလာတာလဲပေါ့နော်ဇန်တရားတွေကိုရလာတာလားမတ်တရားဖို့တရားတွေရလာတာလားဆိုပြီးတော့ဒီလိုမေးပါတဲ့ကိတ္တအဓိကတာနောက်နံပါတ်နဲ့ကြတော့ဗာမေးရမှာလို့ဆိုရင်ကိဉ္တိတိအဓိကတာမင်းအဲ့ဒါကိုရလာတော့ဘလို့ပုံစံမျိုးနဲ့ရလာတာလဲဥပမာဇံရလာရဲဆိုလို့ရှိရင်လည်းဘလို့ရှုမှတ်ပွားများပြီးတော့ရလာတာလဲဘလို့ကမ္မထံတွေရှုပြီးတော့ရလာတာလဲပေါ့နော်မတ္တိအဘုံတရားကိုရပြီးတော့လာတယ်လို့ပြောမယ်ဆိုလို့ရှိရင်ဘလို့ဝိပဿနာတွေရှုပြီးတော့လာတာလဲအနိစ္စဆိုပြီးတော့ရှုပြီးတော့ရလာတာလားဒုက္ခဆိုပြီးတော့ရှုပြီးတော့ရလာတာလားအနတ္တဆိုပြီးတော့ရှုပြီးတော့ရလာတာလားစသည်အဖြင့်ဒီလိုစစ်စစ်မေးများရမယ်မကိုက်ဘူးဆိုလို့ရှိရင်ဒါမင်းရမဟုတ်ပါဘူးဆိုပြီးတော့မြင်းပယ်ရမယ်ပေါ့နော်ရှုလာတာတမထရှုတယ်ဒါမင်းရလာတာကမဲ့ရလာတယ်လို့ပြောမယ်ဆိုရင်အကြောင်းနဲ့အကျိုးနဲ့ကညီညွတ်ပါမလားညီညွတ်ပါဘူးတမထရဲ့လမ်းဆုံးကခုနလိုဇန်နေတမာဘတ်တိဝိပဿနာရဲ့လမ်းဆုံးကဟောမက်တို့ဖို့လို့ဆိုတာဒီလိုဖြစ်ရမှာနော်အဲ့တော့သူရတာတဲ့တရားနဲ့သူ့ရဲ့လမ်းစဉ်နဲ့မတည့်ဘူးဆိုတော့ရှင်ဒါမဟုတ်ပါဘူးဆိုရင်ငင်းပဲဖြစ်ရမယ်နောက်တော့ဂဒာတေအဓိကတံနေပါဦးမင်းဒါရတယ်ဆိုတာဘယ်တုန်းကရတာတော့နော်ဘယ်အချိန်မှရတာလဲမနေ့ပိုင်းမှရတာလားနေ့တဲ့ပိုင်းမှရတာလားညပိုင်းမှရတာလားပေါ့နော်ဘယ်နှစ်ကရတာလဲဘယ်လကရတာလဲဘယ်တက္ကရိကရတာလဲဆိုပြီးတော့ဒီလိုမေးမြန်းရမယ်နောက်တစ်ခါကတ္ထတိအဓိကတံတဲ့နံပါတ်၄ကဘယ်မှာရတာလဲနော်မြို့ထဲမှာရတာလားဒီတရားသူကျွာထဲမှာရတာလားတောကျောင်းမှာရတာလားနော်ဆုံးခံသွားပြီးတော့နေလုံးရတာလားပေါ့နော်အဲ့ဒီတရားတို့ကိုရရှိတဲ့အရတ်ဒေတာတိတိကျကျမေးမြန်းစစ်ဆေးရမယ်ပေါ့နော်ကတ္တမေတိကိလေသာပရိနာဒါနံပါတ်၅ပေါ့မင်းပယ်တတ်ခဲ့တဲ့ကိလေသာတွေကဘယ်ကိလေသာတွေကိုပယ်တတ်နိုင်တာလဲနော်ဥမာတက္ကရာမများစာသင်ထားတဲ့ပုဂ္ဂိုလ်တွေသိပါတယ်သောတာပတ္တိမဲဆိုရင်ဟောဒိဋ္ဌိတို့ဝိသိကိစ္စတို့ဒါတွေကိုပယ်တတ်တာဟုတ်တယ်မလားအမြင်မှနဲ့ရှုံမှပေါ့နော်ဒါဒီကိုပယ်တတ်တယ်တဂရံဆိုလို့ရှိရင်သူပယ်တတ်တဲ့ကိလေသာမရှိဘူးအနာဂံဆိုရင်ကာမရာဂပြပါရနော်အနာဂံဆိုလို့ရှိရင်ကာမဂုဏ်နဲ့ပတ်သက်ပြီးတော့ဆွဲလန်းတဲ့သဘောတရားလုံးဝမရှိဘူးအော်တစုံတစ်ခုကိုမကျင်တတ်တဲ့ဒေါသပြပါရလုံးဝမရှိဘူးဒါဒီကိုပယ်တတ်တယ်ဇာနာဆိုလို့ရှိရင်ကိလေသာအလုံးကိုပယ်တတ်တယ်ဒါကြောင့်ဟုတ်မင်းမအောင်မင်းကတရားလို့ရတယ်ဆိုတော့ဘယ်ကိလေသာတွေကိုမင်းပယ်တတ်တယ်လဲမင်းရဲ့တဏ္ဍာန်ကနေပြီးတော့ကင်းကွာနေတယ်လေဒီလိုနေနေရမယ်။အော်နောက်ဆုံးတစ်ခုနံပါတ်6ကျတော့ကတ္တမေတ္တဓမ္မနံတွန်လာပြီပေါ့။ဘယ်တရားကိုရတာလဲ။ပထမဇန်ရတာလားဒုတိယဇန်ရတာလားတတိယဇန်ရတာလားသောတပတ္တိမေရတာလားသက္ကရာဂามိမေအနာဂามိမေယဟန္တာဟောအရဟတမေရတာလားဆိုပြီးတော့နော်ရရှိတဲ့တရားတို့ကိုအသေးစိတ်မေးရမယ်။ခန္ဓာကနံပါတ်၄လုံးကတော့ကိဉ္စီတိကတံဘာကိုရတာလဲဆိုတာဓာတာမင်းညမေးတာ။ဟောဒီနံပါတ်၆ကကြတော့အဲ့ဒီရရှိတဲ့တရားကိုအသေးစိတ်မေးမြန်တာ။ဇံရတယ်ဆိုရင်ပထမဇံလားဒုတိယဇံလားတတိယဇံလား။ဟောမဲ့ရတယ်ဆိုရင်သောတပတ္တိမေလားတဂရဂามိမေလားအနာဂามိမေလားအရဟတမေလားဆိုပြီးတော့ဒီလိုအသေးစိတ်မေးမြန်ရမယ်တဲ့နော်။အဲ့တော့ပုဂ္ဂိုလ်တစ်ခုတည်းကဆိုကြပါစို့။ဟောဒီ
မေကွန်း6ဆင့်ကိုအကုန်လုံးပြည်ပြည်လဲလဲဖြင်းနိုင်ပြီဆိုရင်သူ့ကိုယဟန္တာဆိုပြီးတော့တတ်မှတ်ရတော့မလားဆိုတော့အဲ့ဒီလိုဆိုရင်လည်းမတတ်မှတ်သေးတယ်ဘာပို့လို့လို့ဆိုတော့စာပေတွေကိုသင်ကြားပြီးတော့ထားတဲ့စာတတ်ပေတတ်ဘုသူတ္တပုဂ္ဂိုလ်တွေဒီမေကွန်းတွေစာတို့အင်းဒီနဲ့ပြည်လဲအောင်ဖြင်းနေဖြင်းနိုင်သေးတယ်နော်ကိုယ်တွေးလို့မဟုတ်ပဲနဲ့ငါတွေးမဟုတ်ပဲနဲ့ဉာဏ်တွေးမဟုတ်ပဲနဲ့စာတွေးအနေနဲ့လည်းပဲဟောဒီမေခွန်းတွေကိုပြည့်လဲအောင်ဖြင်းနိုင်တတ်သေးတယ်။ဒါကြောင့်မို့ဒီမေခွန်းတွေကိုပြည့်လဲအောင်ဖြင်းနိုင်ပေမဲ့လည်းသူ့ကိုယဟန္တာဆိုပြီးတော့တတ်မှတ်လို့ရပြီလား။မရသေးဘူးတဲ့နော်။မရသေးဘူး။ဒါကြောင့်မို့အဲ့ဒီလိုပုံပုံမျိုးဆိုလို့ရှိရင်တဲ့နော်။ပြည့်လဲအောင်ဖြင်းနိုင်ပြီဆိုရင်သူ့ယဟန္တာဟုတ်တယ်လားမဟုတ်တယ်လားဆိုရင်စန္ဒာဩနော်ဘယ်လိုစန္ဒာရမလဲဆိုရင်ယခုနာကပြောကြတဲ့တိုင်းယဟန္တာဖြစ်ပြီဆိုတော့ချင်းကိလေသာအာလုံလုံးဝပုံသွားပြီနော်အဲ့တော့ကြောက်စရာလန့်စရာတွေနဲ့ချိန်ချောက်ပြီးတော့လန့်ကြည့်မကြောက်ဘူးဆိုတော့ချင်းဒါဟုတ်မယ်ပေါ့နော်အာကြောက်တယ်ဆိုလို့ချင်းဒါယဟန္တာမဟုတ်တော့ပဲနော်တတ်မဲ့စရာအာယုန်တွေနဲ့ဖျားယောင်းပြီးတော့ကြည့်နော်တမ်းမမှုအရေးအယောင်တွေတွေ့ပြီးတော့လာရပြီဆိုရင်ဒါယဟန္တာမဟုတ်လို့ပဲနော်ဒီလိုပြောရမယ်အဲဒီလိုစန္ဒပုံစန္ဒနည်းတွေလည်းပဲဥစဉ်တို့စားပေးမှာအရှိတုံးကဖြစ်ခဲ့တဲ့ဝိတုကြောင့်လေးတွေပြောထားတာရှိဒီကဘာလကအဘယမထေတဲ့နော်အဲ့ဒီမထေကပိဏကဒုတင်ဆောင်ယဟန္တာပါယဟန္တာဆိုပြီးတော့လည်းပဲအလွန်တရာနာမည်ကြည့်ပြီးတော့နေတာအကဲမဖြတ်နိုင်မှုဖြစ်ပြီးတော့နေတယ်တကယ်ယဟန္တာစစ်သလားမစစ်သလားဆိုပြီးတော့ဒီလိုအကဲမဖြတ်နိုင်မှုဖြစ်ပြီးတော့နေတယ်နေတော့ဒီကိုတော့ယဟန္တာမဟုတ်သလားဟုတ်သလားဆိုပြီးတော့နော်စမ်းတတ်မယ်ဆိုပြီးတော့ကိုတော်လေးတစ်ပါးကိုအချက်ပေးထားတခေါနာကယဟန္တာဆိုပြီးတော့နာမည်ကြီးပြီးတော့နေတယ်နော်ပိဏဘဒုတင်ဆောင်ယဟန္တာတခါတော့ဘာလုပ်နေလို့ဆိုလို့ရှိရင်တီဘုံမှာရှိပြီးတော့နေတယ်ကလျာဏီမြစ်ဆိုတာရှိနော်ဘုရင်တို့တက္ကရာမများဟိုးဘကုန်းတို့ဘာလို့မှာကလျာဏီသိဆိုတာရှိလားရှိပါတယ်ရှိရနော်အဲ့ဒီကလျာဏီမြစ်မှာယဟန်ခံခဲ့ကြတဲ့ပုဂ္ဂိုလ်တွေကဒီပမာပြည်ပြန်ရောက်တော့ကမောက်တာလို့မဟုတ်ကလျာဏီသိလို့ခေါ်တာနော်ကလျာဏီမြစ်ဆိုတာမြစ်စလုံးမြစ်ကြီးတော့မဟုတ်ဘူးဘုရင်တို့ရောက်တော့ကြတဲ့ကြီးတော့သေးသေးလေးပါပဲနော်ဘုရင်တို့စီကတော့မြေဆိုလို့ရှိရင်အရာဝီမြေကြီးတို့လိုချင်းဝင်းမြေကြီးတို့လိုအဲ့ဒါမြေတွေမှာအကြီးကြီးတွေမှာမြေဆိုပြီးတော့ပြင်ရတာနော်သူတို့စီကတော့မြေကဟိုဘက်နဲ့ဒီဘက်နဲ့နော်လက်ဖြစ်ခုမဲ့ဆိုရာနိုင်တယ်ထားပါတော့အဲ့ဒီပိဏကဒုတင်ဆောင်ကိုတော်ကရေချိုးမလို့ဆိုပြီးတဲ့ကတော့ရေထဲမှာရပ်ပြီးတော့နေတယ်အရှင်ဘုရားမထေရကနေပြီးတော့အချက်ပေးပြီးတော့ထားတဲ့ကိုတော်လေးကခြေကနေငုတ်သွားပြီးတခါကျတော့ခြေတော့ဘူးနော်ဇက်ခနဲ့သွားပြီးတော့လှန့်ဆွဲဇက်ခွန်နာကိုတော်ကသူ့ကိုယ်သူမိချောင်းဆွဲပါပြီဆိုပြီးတော့ကြောက်ပြီးတော့လန့်ပြီးတော့អော်တယ်တဲ့အဲ့ဒီကြမှာနော်ယဟန္တာမဟုတ်ဘူးဆိုတာသိကြရတယ်နော်အဲ့တော့အပြင်းမှန်းနေနဲ့အကဲခတ်လို့မရနိုင်ဘူးပေါ့နော်အနည်းသာဆိုလို့ရှိရင်နေပုံထိုင်ပုံကယဟန္တာနဲ့တူတယ်ကိုချင်းသီလာတို့ဘာလို့ဆိုရင်ဖောက်ဖြစ်တာလည်းပဲအနည်းသာတို့ဘာလို့မတွေ့ရဘူးပေါ့နော်အဲ့တော့ဟိုယဟန္တာကဲတော့သူ့ရဲ့စိတ်ဓာတ်ကြီးကတည်ငြိမ်ပြီးတော့နေတယ်ပေါ့သို့တော်လည်းပဲခုလိုနော်ရုပ်တရားကြီးအောက်ကနေပြီးတော့မိချောင်းဆွဲသလိုဆွဲလိုက်တဲ့ခါကျတော့သူ့ရဲ့စိတ်ဓာတ်ကခံနိုင်လေလားခံနိုင်မခံနိုင်တော့ဘူးမိချောင်းဆွဲပြီးဆိုပြီးတော့လန့်ပြီးတော့ကြောက်ပြီးတော့អော်တယ်အဲ့ဒီကြမှာယဟန္တာမဟုတ်မှန်းသိရတယ်ဒါစမ်းတမှုတစ်မျိုးเนาะ Now စန္ဒမုခတိတ်တမင်းအဲ့ဒီဘယင်တပါးကလည်းပဲယဟန္တာဆိုပြီးတော့ထင်ရှားကြော်ကြပြီးတော့နေတဲ့ဆရာတော်ကြီးသွားပြီးတော့စမ်းတအဲ့ဒီဆရာတော်ကြီးကတဲ့เนาะကျောင်းတိုင်းမှာသတင်းသုံးပြီးတော့နေတယ်မျက်စိကလည်းတိတ်ပြီးတော့မမြင်ဘူးစက္ခုတုံးကလားပေါ့မျက်စိအမြင်အားနဲ့တဏ္ဍာရရှင်မြတ်တွေအလုံးဆုံးခံကြွပြီးတော့နေတဲ့အခိုက်အတန့်အဲ့ဒီဘယင်ကယဟန္တာဟုတ်တလားမဟုတ်တလားငါသွားပြီးတော့စမ်းတတ်မယ်ဆိုပြီးအတာလေးတိတ်တိတ်လေးကြောင်းမတက်သွား
မထေကြီးကအခြေတော့ချပြီးတော့နော်ထိုင်ဖို့ပေါ်မှာထိုင်ပြီးတော့နေတယ်။အော်ဒီမထေကြီးရဲ့ခြေတော့ကိုငွေကိုက်တယ်လို့အောက်ကနေပြီးတော့သွားပြီးတော့နော်ကိုက်တယ်ပေါ့နော်။အဲ့တော့မထေကြီးကမတုံမလုံပဲနော်။ဟဲ့ဘသူတို့ဟာတပြီးတော့တိတ်တာပါဗျာ။ဟဲ့ဘာလို့တာတော့နဲ့အနံ့မွေးလို့လာပြီးတော့ရှူနေတာလားဆိုပြီးလို့မိတ်နေတယ်။အဲ့ဒီမထေကြီးကတော့ဦးဇင်းတို့တက္ကရာမများတကယ်ယဟန္တာအရှင်မြတ်ကြီးရဲ့နော်အဲ့တော့ယဟန္တာအရှင်မြတ်ဆိုလို့ရှိရင်ကိုယ့်ရဲ့နာမှာမိုးကြိုးတထောင်ပြည့်အောင်တော့လုံးဝမလန်ဘူးပြည့်နော်အဲ့လောက်တည်းရစိတ်ဓာတ်တွေကခိုင်မာတယ်အဲ့ဒါကြောင့်မို့အောက်ကနေပြီးတော့ငွေကိုက်သလိုဖန်တီးပြီးတဲ့ခါတော့သွားပြီးတော့ရုပ်ရည်ရဲ့ဘာမှမဖြစ်ဘူးเนาะကြောက်တုံးကြောက်ခဲလို့ငြိမ်ပြီးတော့ပဲနေတော့တာပဲเนาะဒါယဟန္တာအရှင်မြတ်ပေါ့เนาะ Now ဝတ္တဗာမင်းတေယောကျောင်းမှာဝတ္တဗာမင်းဆိုတာကလည်းပဲရှိခဲ့ဘူးလေအဲ့ဒီဝတ္တဗာမင်းကလည်းပဲယဟန္တာဆိုပြီးတော့เนาะထင်ရှားကြော်ကြားပြီးတော့နေတဲ့မထေရဝါယဟန္တာဟုတ်တယ်လားမဟုတ်တယ်လားဆိုပြီးတော့စမ်းသပ်ချင်တာဘယ်လိုစမ်းသပ်ရပါမလဲဆိုပြီးတော့เนาะနန်းတော်ကိုဆုံးဖို့ပဲပြင်သောမောပဲပြင်းပြီးတော့ယဟန္တာအရှင်ဘုရားနာဆိုပြီးတော့နံပါတ်ကြည့်ပြီးတော့နေတယ်အဲ့ဒီမထေကြီးဘေးကနေပြီးတော့နော်ဘာသီးလို့ပြောတယ်ခြင်းနဲ့စောင်းရသီးတွေပဲဆိုကြပါဘူးနော်အဲ့ဒီလိုခြင်းသီးတွေကိုစားနဲ့တစွတ်စွတ်နဲ့နယ်တော့တာပဲနော်နယ်တဲ့ခါကျတော့ခေါဏကမထေကအဲ့ဒါတွေကိုကြည့်ပြီးတော့နော်တွေးတွေအစီတွေထွက်တယ်တဲ့နော်အဲ့တော့ဆိုလိုတာကတော့ရတတနာဖြစ်တာရှာတလုံးလုံးနော်လေမျိုးတလုံးလုံးဖြစ်လာတယ်ပေါ့နော်အဲ့တော့ဆိုလိုတာကဒါကိုအကြောင်းပြုပြီးတော့ဦးဇင်းတို့ဆိုကြပါတော့ဘေးကနေပြီးတော့သူများအချင်းကြီးတွေပါစပြီးတော့နေတယ်ဆိုရင်ဘေးကနေပြီးတော့ကြည့်ပြီးတော့လို့လို့သွားကြည့်ပြီးတော့နေရတယ်ပါလေရှိတာဘူးလားရှိတတ်တယ်တည်ကြတာတွေပါလေရှိတတ်တယ်ဒီမှာလည်းပဲဒီလိုမတည်ပြီးမှဆိုလို့ချင်းအဲ့ဒီလိုအနေနဲ့ဖြစ်လာတယ်အဲ့ဒါကြောင့်မို့ဩယဟန္တာမဟုတ်ဘူးဆိုတာသိရတယ်တဲ့ဒါကြောင့်မို့သူကိုယ်သူယဟန္တာဆိုပြီးတော့ဒီလိုလာပြီးတော့ပြောမယ်ဆိုတော့ရှင်ဦးစင်တို့တက္ကရာမမြန်ယဟန္တာဆိုပြီးတော့လွတ်ပြီးတော့ယုံလို့ရပြီလားမရပါဘူးဘယ်လိုမေးမြန်းစစ်စစ်ချင်း6ဆင့်နဲ့မေးရမယ်အကုန်လုံးပြဿနာပြေလည်အောင်ဖြေနိုင်ပါပြီရဲ့ယဟန္တာဆိုပြီးတော့အတိမတ်ပြရတော့မှာလားမပြရသေးဘူးတဲ့နော်ယဟန္တာဟုတ်တယ်မဟုတ်တယ်ဆိုပြီးတော့ကြောက်စရာအာယုန်နဲ့အာယုန်နဲ့အမျိုးမျိုးချိတ်ချောက်ပြီးတော့စမ်းတတ်တမဇေယအာယုန်နဲ့အမျိုးမျိုးဖြားရောက်ပြီးတော့စမ်းတက်ဘလို့စမ်းတက်လို့မှမရဘူးကြောက်စရာအာယုန်နဲ့ဘလောက်ချင်းချောက်ချင်းချောက်ကြောက်စားတဲ့လူပဲငြိမ်ပြီးတော့နေတယ်တမဇေယအာယုန်နဲ့ဘလို့ပဲဖြားရောက်ဖြားရောက်လုံးဝကိုစိတ်တက်ကတည်ငြိမ်ပြီးတော့နေတယ်ဆိုရင်အဲအဲ့လိုမျိုးဆိုလို့ရတော့ဒါယဟန္တာစစ်တီလို့ဒီလိုပြောရမယ်နော်အဲ့တော့ဘုဇင်းတို့တရားတော်မှာမြတ်တစ်ခါတရားကြတော့โอ้ตกาธรรมฤาမိမိတို့ကြီးညိုတဲ့ပုံပေါ်ကြီးကိုအကြီးညိုလွန်တတ်တယ်ဆိုတာဒါမျိုးမရှိတာဘူးလားရှိတယ်ဒါအဖြစ်ပြောစရာလည်းမဟုတ်ပါဘူးမိမိတို့ကြီးညိုတဲ့ပုံပေါ်ကြီးကိုအကြီးညိုတာဘူးเนาะညဆောင်ပြန်လက်တက်တော့မှလည်းပုံနာကြီးတယောက်ရှိတယ်အဲ့ဒီပုံနာကြီးကယဟန်တော်တွေကိုကြီးညိုလွန်တော့ယဟန်တော်တွေအိမ်ကြွပြီးတော့လာပြီဆိုတော့ရှင်ယဟန်နာရှင်မြတ်ကြီးကြွပြီးတော့လာပြီနော်ထိုင်ရပြီဆိုတော့ထင်ယဟန္တာရှင်မြတ်ဒီထိုင်ရပြီပေါ့နော်ကြွားတော်မူကြပါဗျာယဟန္တာရှင်မြတ်ကြီးဒီနော်ထိုင်တော်မူကြပါယဟန္တာရှင်မြတ်ကြီးဒီဆိုနော်စွန့်တော်တော်ဆက်ကပ်ပြီးပြီဆိုတော့ရင်ဘုန်းဘေးတော်မူကြပါဗျာယဟန္တာရှင်မြတ်ကြီးဒီဆိုယဟန်တွေကိုတွေ့တိုင်းတွေ့တိုင်းယဟန္တာယဟန္တာအာဆိုပြီးတော့သူကကြည်ညိုမှုပတာတာတရားအခြေခံပြီးတော့ပြောပြီးတော့နေတယ်အဲ့လိုပြောပြီးတော့နေတော့โอ้เดี๋ยวยะหันน่ะอเสมันปู่โกดิก็เลยว่าดีตะกายะโธยะหันน่ะสรว่าตูติเหรอฮะดิโลอ้อมไม่ไปเนี่ยจ้ะเนาะยะหันน่ะหมดปุถุชนปู่โกดิจ้ะเลยเอ๊ะทุกข์เว้ยดีกายี้อ่ะโธยะหันน่ะสุบิแล้วทินพี่แล้วดีเลยสุบิแล้วเอ๊ะดิโลอ้อมไม่มีจ้ะဝိနည်းအားကိုကိုစားရင်ဖြစ်ကြတယ်တို့ယဟန္တာမဟုတ်ဘဲနဲ့ဆိုပြီးတော့ယဟန္တာဆိုပြီးတော့ဒီကာကြီးထင်ပြီးတော့နေတယ်ဦးစင်းတို့ဝီနည်းတဲ့မှာကရှိတယ်တက္ကရာမှာမြန်ကို့မှာ
ဇံဘက်ကိုတရားမရပါဘဲနဲ့ရပါတယ်ဆိုပြီးတော့နော်ဝါကြွားပြောဆိုမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာယဟန်အဖြစ်ကလုံးဝပြည့်ပြည့်တယ်ယဟန်မဟုတ်တော့ဘူးဆရာသားတော့မဟုတ်တော့ဘူးနော်အဲ့ဒီဝိညာဉ်တိတ်ခါကိုရှိကိုယ်မှဇံတရားမတရားဖို့တရားမရှိပါဘဲနဲ့ရှိတယ်ဆိုပြီးတော့လူကအထင်ကြီးအောင်ဆိုတဲ့ဒီလိုပုံစံမျိုးနဲ့ပေါ့နော်ရှိတယ်ရောင်ရောင်ဝါပြပြီးတော့ပြောမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကယဟန်ဟုတ်ပြီလားမဟုတ်တော့ဘူးယဟန်အဖြစ်ကလုံးဝပြက်ပြဲပြီးတော့ွားပြီနော်အဲ့မြတ်စွာဘုရားကအဲ့ဒီလိုပုဂ္ဂိုလ်မျိုးဆိုတော့ယဟန်တခိုးကြီးလို့ဒီလိုပြောတယ်နော်ဘာလို့လို့ဆိုရင်တရားဓမ္မတွေမရှိပါမင်းနဲ့ရှိတယ်ဆိုပြီးတော့သူခိုးယူထားလို့နော်ဒီတရားဓမ္မဆိုတာကလွယ်လွယ်ကူကူရနိုင်တာမဟုတ်ဘူးခဲခဲရင်ရထားရတာနော်ခဲခဲရင်ကြိုးစားတဲ့ပုံပေါ်ဒီမှာရတာအဲ့ဒါကိုသူကရတယ်ရအောင်နဲ့ခိုးယူလို့မဟုတ်အဲ့ဒါမျိုးပါလေတော့တခိုးကြီးပြီးတယ်တခိုးတကတခိုးတွေထဲမှာအဲ့ဒီတခိုးကိုစိုးစုံမဲဆိုပြီးတော့မြတ်စွာဘုရားကမိတ်ကြားတာရှိတယ်။ဘုရားမို့ဒီယဟန်တော်တွေကအာဒုက္ခပဲဒုက္ခယဟန်တာမဟုတ်ဘူး။ဒီခါကြီးကတို့ယဟန်တာယဟန်တာလဲဆိုပြီးတော့ချင်းပြီးတော့နေတယ်။တို့တော့အဲ့ဒီတိတ်ခါဝင်နေမြန်ညှိပြီးတော့နေလားမသိဘူးဆိုပြီးတော့မြတ်စွာဘုရားသွားချောက်ပြဆွာဘုရားကဒါကတော့တဲ့သူတို့ကြီးညိုလို့ပြောတာပါတဲ့နော်အဲ့ဒီလိုကြီးညိုမှုကြီးညိုလို့ပြောတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မိမိတို့မှာအပြစ်မရှိပါဘူးသို့တော်လည်းပဲမိမိတို့အနေနဲ့အဲ့ဒီလိုပြောတဲ့စကားကိုတားရပြီးတော့မနေဘဲနဲ့တကယ်ဖြစ်အောင်ပဲကြိုးစားဖို့လိုအပ်တယ်မိမိတို့ရဲ့သံဃာမှာရှိပြီးတော့နေတဲ့အစွဲလမ်းတရားတွေကိုဖြတ်တောက်နိုင်အောင်ကြိုးစားဖို့လိုအပ်တယ်ဆိုပြီးတော့မြတ်စွာဘုရားကမင်းကြားတော့ပူရတယ်။ဒါမျိုးကလည်းပဲဥစဉ်တို့တက္ကရာမများရှိတတ်တယ်ပေါ့နော်။အဲ့တော့ဥစဉ်တို့တက္ကရာမများမိမိတို့တွေကပင်ကိုကနေပြီးတော့ရိုးရိုးသားသားကြီးညိုလို့ကိုတကယ်ကိုထင်လို့မို့ပြောတာဆိုလို့ရှင်တော့ဒါအပြစ်မရှိဘူးပေါ့နော်။အဲ့လိုမဟုတ်ပါဘဲနဲ့မဟုတ်မှန်တိပါရဲ့တမ်းနဲ့တက်တက်ဝါရဖြန့်ညင်လို့ဆိုပြီးတော့ဘေးတီးစကားပြောမယ်ဆိုတော့ရှင်တော့အဲ့ဒါအပြစ်ရှိတယ်ဆိုတော့ဒီလိုမပြောနိုင်ဘူးလားပြောနိုင်တယ်ယောနေတိယံပတံတတိတံဝါနေတတိယောပလံတိယောဝေစီနာတိမုခိနာသောကလိကလိနာသိနာဒုက္ခနာဝိန္ဒတိယောခြင်းပုဂ္ဂိုလ်သည်နေတယံကဲ့ရဲ့တိုက်သောပုဂ္ဂိုလ်ကိုပတံတတိချီးမွမ်း၏လောကမှာတဲ့ကဲ့ရဲ့တိုက်တဲ့ပုဂ္ဂိုလ်ကိုချီးမွမ်းတဲ့ပုဂ္ဂိုလ်ရဲ့တံဝနိတတိယောပတံတိယောယောခြင်းပုဂ္ဂိုလ်ကရောပတံတိယောချီးမွမ်းတိုက်ဤတံတို့ချီးမွမ်းတိုက်သောပုဂ္ဂိုလ်ကပတံနေတတိကဲ့ရဲ့ဤချီးမွမ်းတိုက်တဲ့ပုဂ္ဂိုလ်ကဲ့ရဲ့တဲ့ပုဂ္ဂိုလ်ရောပုဂ္ဂိုလ်နှစ်ယောက်ပေါ့နော်ကဲရဲ့တိုက်တဲ့ပုဂ္ဂိုလ်ကိုချီးမွမ်းတဲ့ပုဂ္ဂိုလ်ရဲ့ချီးမွမ်းတိုက်တဲ့ပုဂ္ဂိုလ်ကိုကဲရဲ့တဲ့ပုဂ္ဂိုလ်ရဲ့ဘယ်နှယောက်လဲလို့နှစ်ယောက်အဲ့ဒီပုဂ္ဂိုလ်เนี่ยဝိသီနာတိမုခိနာတောကလေနဲ့ဗဇ္ဇနဲ့အပြစ်ဒီကိုလိုက်စုဆောင်နေတာပဲနော်လက်နှစ်သိန်းတော့ရှိတဲ့ဗဇ္ဇလေးနဲ့အပြစ်တွေလိုက်ပြီးတော့ရှားပြီးတော့နေရောတာပဲလို့ဒီလိုဆိုလို့တယ်အဲ့တော့ကဲတိုင်းတဲ့ပုဂ္ဂိုလ်ကိုချီးမွမ်းတယ်ဆိုတာဆိုကြပါစို့ကိုချင်းသီလမရှိတဲ့ပုဂ္ဂိုလ်ကိုကိုချင်းသီလရှိတယ်ဆိုပြီးတော့တိပါရတဲ့နဲ့ဇွတ်ပြောတယ်ပေါ့နော်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်ယဟန္တာမဟုတ်ပါဘဲနဲ့ယဟန္တာဆိုပြီးတော့နော်ဟိုတက်တဲ့ဝါဒဖြန့်တယ်ပေါ့နော်အဲ့လိုမျိုးဆိုလို့ချင်းဒါကဲရဲ့တိုက်တဲ့ပုံကိုပါလို့ချီးမွမ်းတယ်လို့ဒီလိုပြောရတာသူ့မှာဒီရည်သွေးမရှိပါဘဲနဲ့ရှိတဲ့အောင်အောင်ပြောမစိတကယ်ရှိတဲ့ပုံကိုတွေကဥစဉ်တော်တရားများတန်းကြီးခံရတော့မနစ်နာဘူးလားမနစ်နာတယ်လူလောကမှာတောင်မှအလုတ်လုတ်တဲ့ပုံကိုရဲ့အလုတ်မလုတ်တဲ့ပုံကိုရဲ့ဆိုရင်ဒန်းတူနော်လကကိုအညီအမျှပေးတယ်ဆိုရင်တကယ်လုတ်တဲ့ပုံကိုတွေကဥစဉ်တော်တရားများခံနိုင်မှာမလားခံနိုင်ပါဘူးခံနိုင်ပါလားသူတို့လုံးလုံးပဲနဲ့ရပြီတော့နေတော့တော့လည်းလုံးတော့ဘူးွာဆိုပြီးတော့ဒီလိုဖြစ်ပြီးတော့ွားမှာပေါ့နော်ဒါကြောင့်မို့ကဲရဲတိုက်တဲ့ပုဂ္ဂိုလ်ကိုချီးမွမ်းတယ်ဆိုရင်ဒါအဖြစ်ရှိတာပဲနော်နောက်တစ်ခုကချီးမွမ်းတိုက်တဲ့ပုဂ္ဂိုလ်ကိုကဲရဲရင်လည်းပဲအဖြစ်ရှိတယ်ယဟန္တာရှင်ညာကြီးတွေကိုစွတ်စွတ်စောစောနဲ့ပြောတယ်ဆိုလို့ရှိရင်ဒါအပြစ်မကြီးဘူးလားကြီးပါပါ
အရိယူပါဝါဒကံလို့ခေါ်တယ်။အရှင်သာရိပုတ္တရာကိုဆိုဆွဲတဲ့ကောကာလိကယဟန်ပဲရောက်တော့ဘဒုမငရေရောက်ရတယ်။မြတ်စွာဘုရားကိုဆိုဆွဲတဲ့စိန်သမာနပဲရောက်ရတယ်။အဝီစီငရေရောက်ရတယ်။ဒါမျိုးပေါ့နော်။အဲ့တော့ချီးမွမ်းတိုက်တဲ့ပုဂ္ဂိုလ်ကဲ့ရဲ့ရင်လည်းပဲအပြစ်ကြီးတယ်။ထို့တူပဲကဲ့ရဲ့တိုက်တဲ့ပုဂ္ဂိုလ်ကလည်းပဲမဟုတ်မမှန်ချီးမွမ်းတယ်ဆိုလို့ရှိရင်အပြစ်ကြီးတယ်အဲ့ဒီပုဂ္ဂိုလ်တွေဟာဝိစီနာတိမုခေနသောကလေနဲ့ဗဇန်းနဲ့ဘာလို့လိုက်ရှာနေရတော့အပြစ်တွေကိုလိုက်ရှာနေတာကလိနာတိနဒုက္ခနဝိနတိအဲ့ဒီအပြစ်မျိုးတွေကတော့မိမိတို့ရဲ့ဘဝမှာချမ်းသာဒုက္ခဆိုတာဘယ်နည်းနဲ့မှမရနိုင်ဘူးဆိုပြီးတော့ရသော်ဘုရားဟောကြားပြီးတော့ထားတယ်။ဒါကြောင့်မို့အဲ့ဒီစကားကိုလည်းပဲဦးဇင်းတို့တရားဓမ္မများတတိထားစီလားမလိုအပ်ဘူးလားလိုအပ်တယ်။ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများယဟန္တာဆိုတာယဟန္တာဆိုတာပေါ်တယ်ပုဂ္ဂိုလ်လူဆိုတာကပေါ်တယ်ဆိုပြီးတော့ဒီလိုကြီးမကြာကြားရတတ်တယ်ပေါ့နော်။အဲ့ဒီတော့ယဟန္တာဆိုတာဒီလိုသိနိုင်တယ်တဲ့မြတ်စွာဘုရားကိုတော်မြတ်ကိုရကတော့မှဒီလိုပြောကြားတယ်။ဒါကြောင့်မို့ခုခေတ်ကာလမှာဦးဇင်းတို့တရားဓမ္မများယဟန္တာမရှိနိုင်ဘူးလားလို့ဒီလိုမေးမယ်ဆိုရင်တော့ဒါရှိနိုင်တယ်လို့ပဲပြောရမှာပဲနော်။မြတ်စွာဘုရားဟောကြားထားတဲ့တရားဓမ္မတွေကမမှန်ကန်ဘူးလား။မှန်ကန်တယ်နော်။မှန်ကန်တဲ့တရားဓမ္မတွေကိုကြည်ကြံပြီးတော့ဒီတယ်ဆိုလို့ရှိရင်မှန်ကန်တဲ့နိလန်းနဲ့ကြည်ကြံတယ်ဆိုရင်မှန်ကန်တဲ့ယဟန္တာလည်းမဖြစ်နိုင်ဘူးလား။ဖြစ်နိုင်တယ်နော်။အဲ့တော့မိမိတို့တည်းတွေအဲ့ဒီလိုယဟန္တာအရှင်မြတ်တွေကိုတွေ့ပြီဆိုတော့ရင်ဒါအခက်ဒက်ခိနေရအမြဲအစုံအလူကံပုဂ္ဂိုလ်ဖြစ်တယ်ဆိုပြီးတော့ဒီလိုစိကပ်ကိုယ်ွယ်ဖို့ပဲအဲ့တော့ယဟန္တာလည်းဆိုပြီးတော့ပြောပြီးတော့နေကြတယ်အဲ့ဒီလိုပြောပြီးတော့နေတိုင်းလည်းပဲမိမိတို့တည်းယဟန္တာဆိုပြီးတော့တတ်မှတ်လို့မရနိုင်သေးဘူးဆိုတော့ဒီလိုလည်းမသိနိုင်ဘူးလားသိနိုင်တယ်ညစွာဘုရားကလောကမှာပုဂ္ဂိုလ်၄မျိုးရှိတယ်လို့ပြောကြတာနော်ပုဂ္ဂိုလ်၄မျိုးဆိုတာကဘာလို့ဆိုရင်နံပါတ်၁တဲ့ရူပပမာဏပုဂ္ဂိုလ်နော်ရူပပမာဏဆိုတာရုပ်လေးပဲကြည့်ပြီးတော့ကြီးညိုကြတဲ့ပုဂ္ဂိုလ်ကြီးပေါ့နော်အမလေးကြီးညိုစရာကောင်းလိုက်တာနော်တက်ပယ်လိုက်တာရုပ်ကြီးလေးကခန့်ခန့်ညာညာရှိလိုက်တာဆိုပြီးတော့နော်သူ့ရဲ့ကိုင့်တရားဘယ်လိုရှိတယ်ဘဝရှိတယ်ဆိုပြီးတော့မသိဘူးမကြည့်ဘူးရုပ်လေးပဲကြည့်ပြီးတော့ကိုယ်ပဲလည်းမရှိဘူးလားရှိတယ်နာရောဂောတ္တပမာဏပုဂ္ဂိုလ်เนาะအဲ့ဒါကတော့အတန်လေးနဲ့ကြည်ညိုကြတဲ့ပုဂ္ဂိုလ်မျိုးကိုခေါ်တာဘယ်ပုဂ္ဂိုလ်ကပြင်ဘလို့ထူးတာဘလို့ထူးတာเนาะအဲ့တော့ဘလို့သီလကုံသမာဓိကုံပညာကုံကြီးမားတာစတရားတွေသူများပြောတာကြားလို့เนาะကိုယ်ကိုယ်တိုင်ကစစ်စစ်ဆက်ဆက်မသိပဲနဲ့ဒီလိုကြည်ညိုရမျိုးကြတော့တရားဓမ္မများဂောတ္တပမာဏပုဂ္ဂိုလ်လို့ဒီလိုခေါ်တယ်ပေါ့เนาะနောက်ဘာလို့လူခတ်ပမာဏပုဂ္ဂိုလ်လူခတ်ပမာဏဆိုတာကခေါင်းပေါင်းပါးပါကျင့်တာကိုကြီးညိုတဲ့ပုဂ္ဂိုလ်မျိုးကိုခေါ်တယ်ဆိုကြပါစို့နော်တုတ်တန်ဒူတင်ဆောင်လာတဲ့သင်ញိုင်းပဲနှစ်ခုတောင်နေခဲ့ပြီးပြီတဲ့ဒီလိုချိုးချိုးချာချာကျင့်တယ်ဆိုရင်လူတကာဘုမတွေကမကြီးညိုတတ်ဘူးလားကြီးညိုတတ်အမလေးချို့ဆိုသဲစွမ်းစားတာလေဆိုတာတော့ရှိသေးတယ်နော်ဟုတ်တယ်မဟုတ်တယ်တော့မသိဘူးပေါ့နော်သဲစွမ်းစားတာလေဆိုတာတန်မျိုးကရှိတတ်သေးတယ်ပေါ့နော်အဲ့ဒါမျိုးကြတော့ခေါင်းခေါင်းပါပါကြည်ကြံတာကိုကြည့်ပြီးတော့ကြည်ညိုတတ်တဲ့ပုဂ္ဂိုလ်မျိုးလို့ပြောပါတယ်။နောက်တော့ဓမ္မပမာဏပုဂ္ဂိုလ်ဆိုတာတရားစစ်တရားမှန်တဲ့တရားစစ်တရားမှန်သူ့ရဲ့သီလကောင်သမာဓိကောင်ပညာကောင်ကိုကြည့်ပြီးတော့ကြည်ညိုတဲ့ပုဂ္ဂိုလ်မျိုးကိုဓမ္မပမာဏပုဂ္ဂိုလ်လို့ခေါ်တဲ့ပုဂ္ဂိုလ်ဘယ်လိုမျိုးလဲတော့ဒီမျိုးရှိရဲ့စာကတော့ပြောထားတယ်လောကမှာတဲ့ရှင်လေးပဲကြည့်ပြီးတော့ကြည်ညိုတဲ့ပုံပုံမျိုးကရှိရှိသမျှတတ္တဝါတွေရဲ့သုံးပုံပုံနှစ်ပုံလောက်ရှိတယ်တဲ့နော်ဥပမာလူတရားဆိုလို့ရှိရင်66ယောက်လောက်ကရုပ်လေးပဲကြည့်ပြီးတော့အကဲဖြတ်ပြီးတော့ကြည်ညိုကြတယ်ပေါ့နော်အော်နောက်ဘောတပမာဏဆိုတာသူများစကားနဲ့လမ်းဆုံးပြီးတော့စစ်စစ်ဆက်ဆက်ကိုကိုယ်တိုင်းမထောက်လက်မလေးလာပဲနဲ့နော်ကြည်ညိုကြတဲ့ပုံပုံများကြတော့လောကရှိရှိသမျှတတ္တဝါတွေရဲ့5ပုံပုံ4ပုံလောက်ရှိတယ်လူတရားဆိုရင်80လောက်ရှိတယ်ပေါ့ဒီလိုပုံပုံမျိုးကပုံများกว่าเนาะလောကပမာဏဆိုတာခေါင်းပေါင်းပါးပါးချင်းတဲ့ပုံကိုရတော့လောကရှိရှိသမျှတတ္တဝါတွေ10ပုံပုံ9ပုံလောက်ရှိတယ်တဲ့သူကလည်းပုံများမလားဟုတ်လားလူတရားဆိုဘယ်လောက်လောက်တော့90လောက်ပေါ့เนาะဓမ္မအစစ်အမှန်ကိုကြည့်ပြီးတော့ကိုယ်ွယ်တဲ့ပုံကိုကြတော့
အပုံတစ်သိန်းပုံတစ်ယောက်ပဲရှိတယ်နော်အနေဟုတ်လားနေပါတယ်ဒါကြောင့်မို့ဦးသိညိုတက္ကရာမများမှန်ကန်တဲ့ကြီးညိုမှုရဲ့ကြီးညိုမှုဖြစ်အောင်လည်းပဲကြိုးစားကြဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းပြောကြခြင်းဒီနေ့ကဓမ္မတည်းရတနာကြရအောင်နော်ဓမ္မောတတံပိတဝါဧသဝိတံတဗံတမုဟတံအာသရမရံတိတိဘာဝနိဗ္ဗာန်ယတုသာတောဧသ1381ခုယတုတာယတတင်းကျောလာသံနယနေ့ညာချံမင်္ဂလာကာကလသမယ၌ဓမ္မောတတံလောဘဒေါသမောဟစိတ်တော့ခင်ပြောက်ကြည့်၏ယဟန္တာကိုရှာဖွေခြင်းလို့ဆိုတဲ့တရားရှိစေကိုဘိတဝဝန္နာရှင်များတောက်ကြရာနာကြရာကုံသောကြောင့်ဝိတံတဗံပူဇာခြင်းသောကိလေသာအစိုက်အတ္တဝရမြအိတံဝေတံဝေတုပိကြဝတွင်ယမတင်တဲ့ကဲ့သို့ကင်းစင်လွင်ပြပေမရောက်အောင်ပဲပြပါစေတည်းအာဇရမရံဟောခြင်းလည်းကွာနာခြင်းလည်းကင်းသည်ခြင်းလည်းရှင်းတတ်သောတိတိဘဝံကိလေသာဟုအဘုကတိအင်းငိယာဖြစ်ဖြစ်ပေထသောနိဗ္ဗာန်ံနိဗ္ဗာန်လောကအမျိုးတော်သို့သာတော်တရားချစ်ခင်စိတ်ကောင်းဝိညာသူတော်ရှင်ပရိသတ်အများတို့သည်ယံတုပါရမီစင့်စင်မြင့်ထက်မြင့်၍မလင်းပုံသည်ဆန်းရောက်တော်မူနိုင်ညပါစေကုန်တည မာတိရရှိနေခုနှစ်သားသမီးပေါင်းစုပြည်ကျင်းကနာစီစဉ်အားကပိယမတစဉ်စက်ကံဘုရားရှင်ဒီပါနဲ့ခြေရဆုံးအပိုင်းရဲ့ရပြတ်အပါနဲ့ပြန်ဤစီစဉ်မှာကပိယတတ်အားဖြင့်သာသနာမမကဦးတင်ဦးမှကြွရောက်ဆောင်ရွက်ပေးပါရန်လဲဒေသစွာနဲ့ပေးပါပါတယ်ဦးဆောင်ကမှဦးချင်းမှုရှင်တို့ကိုအကြမ်းမှဖြစ်ပါတယ်